Kapa ayya ya Kachi tong pya Chyo lwa kapshin Kapa tu miya Kapa tadwi Chantasi Eye supyan patati Doye meda Shain awa Kaba annam pyan zito Doye meda Shain awa Taya ichan pa zito Tatu Kodina zini kodhanti imantamadidhanam Kodina zini kodhanti imantamadidhanam Kodina zini kodhan asa chido Kata bopyan tanza sen ato idhya didhanarogo Tata luna do ishya pshito mudo phyamya swadhi Velu vani velu vankho chyongdai do nai Viharanto tathen tongyut niro musim Audharami shire ubadhi kama ikehe einai Katapada keiso sonsa jen keisa bire Yidipshivi wa sonsa jen keisa bire chen kama Audharan ubadhi kama audharami yare ubadhi kama go Arrabha karuna sheshu achyam yuye Kathedi kwam swamadvi ho jyaro muke pabetati E leo kredi cha bido tatam tatali ni cha me Kudu piyayimwe amye chandare Paredo Ero mimiro tatoe nesen nesen lau ne chare alau te Teku chen piyo me soyeno mako maabu Kouhen la? Mako maabu Loyen chou me soyeno tongku be shida Nambate karo sawo ne ye jama ye masha hui yao la? Molen mo chou Tacho nyabatang alau lo ya Nabadi saone yi jama yiri lewe Manatan Ho kalibwaga sa bido Piyoayana makwelno machin Manatan ato jaya Dutiya karo pale Atapinya tin yu chin Palo jale Ke chaungna chaungduri yo Atapinya madinya ula เจ้าหน้าเจ้าดูเรียนละเป๋อไม่เลยพี่ที่พี่รู้เลยเลี้ยงลงงานนี่กงเดินลงงานนี่เลยไม่ได้แม่เนี่ยยาละไม่ยาวูอากูกาละเนี่ยงานยาชาตัวเราไม่ส่วนโคตรเดินนั่นที่เดินนั่นไม่ได้ยาวละไอ้ดอกอัดดับปีนยาเลยเป๋อคนยิ่งรู้แล้วก็มาดูได้ไม่เก่งเอาเดินในใจยาเลยนั่นแบบต้องอารมณ์เช่นธรรมะเตียชาพุทธสุสังจินเนี่ย อะไรรู้เตียชาพุทธสุสังจินพ่อหนี้เบี้ยวได้สักก้าอดีตมโหผู้อดีตจีโร่มาเทียนเนี่ยกะลีกเรียกจ้าบุบีได้สักก้าพ่อหนี้อ่ะเบี้ยวเบี้ยวเลยเด้อปัทมาอายุเอ็มมาภาษามารู้ปัทมาอายุเอ็มมาทุเรียอายุเอ็มมาตัดเดียอายุเอ็มมาเก๋พ่อหนี้เบี้ยวได้อดีตกูเบี้ยวได้แล้วเขาเบี้ยวตัว อเมริกาเลี้ยบอยู่เลยเด้อพ่อหนี้อดีตที่ห้องนี้วิโรธเทียนเลยไหมแต่ยาอดีตเสียพ่อโม่ผู้อาจารย์แต่ยากามีมาบัวยี่จีระห้องเด็กพ่อหนี้ดีฐานะดีละบ่าวนาวเจ้าห้องรู้ยาละเป้พ่อหนี้ห้องฐานะเจ้าดีละเจ้าบ่าวนาเจ้าพยายามห้องรู้เลยบ่าวห้องเลยฐานะเจ้าดีละเจ้าบ่าวนาเจ้าฟ้าพี่รู้ฐานะอีท่าห้องนี้อะไรรู้อดีตห้องบ้านละสิเนาะอดีตห้องสิเนาะพอลงใจเดือดลุ่มมาอยู่จอมพี่ว่ามาบ่ ฟ้าใจเดือดลุ่มพาจอมเอร่าดีก็ทั่วตัวบีแต่ยาเอ็บยังไม่กูทั่วตัวบีอะ
ကိုပြောသွားတဲ့အချက်ဖိနှက်ချက်လေဥစ္စာရှာရမယ်အတ္တပညာသင်ရမယ်တရားရှာရမယ်တပြောတော့အဲ့ဒါတွေလုံနေပါတယ်ဖះဆိုတော့တကယ်လောက်တာဟုတ်ရဲ့လားအလောက်ကရောမှန်ရဲ့လားကိုညံလေးနဲ့ကိုပြန်စီစစ်တတ်ဖို့မလိုဘူးလား အားလေထွန်သွားခိုင်းလိုက်တာရောမရောရရှောက်လို့ခဲ့သွားကြည့်တော့တခုမှအတော့မကြဘူးအားယာရီဆိုင်ပြုတ်ခိုင်းလိုက်တယ်သွားကြည့်လိုက်တော့တခုမှအချိုးမကြဘူးကဲဒါဆိုရင်လိုရာအချိုးပြီးစီးပါမလားဒါကြောင့်တရားတွေဟောတယ်တရားစာဖတ်တယ်ဆိုတာကနှံ့မျိုးပဲမှတ်တာမသိသေးတာသိအောင်သင်ပေးတယ်အဲ့ဒါအသိပေးတရားဗာတရားတော့မသိသေးတာတွေကိုဘာလို့ပါလို့ သိအောင်လုပ်ပေးတယ်မရှင်းမရှင်းပြနေတာတွေကိုရှင်းအောင်သင်ပေးတယ်ဝါတတာဖြစ်နေတဲ့ဟာတွေကိုရှင်းအောင်သင်ပေးတယ်ခြုံလိုက်တော့အသိပေးတရားပါတရားတော့ဒုတိယကတော့သိတယ်တတ်တယ်အပြင်းထူနေတယ်တော့မဟိုရွှေ့တီရွှေ့အချိန်နေဖြုံးနေတယ်မဆိုင်နာတွေကိုပဲအားထည့်လုပ်ပြီးတော့ဆိုင်နာတွေနောက်ပို့ထားတဲ့ခါကျတော့ဘာလုပ်ရလဲ တတိပေးရတယ်ပါပေးရတယ်တတိပေးတရားကိုမလိုဘူးလားတရားနှံ့မျိုးပဲရှိတယ်ဘာနဲ့ပါတော့အတိပေးတရားရဲ့တတိပေးတရားရဲ့အဲ့ဒါကလည်းသူများကိုဟောဖို့ပြောဖို့တင်မဟုတ်ဘူးခုကကိုယ်လေဒီအလုပ်ပဲလုပ်နေရတာပဲတရားပဲနာနာတရားစာပဲဖတ်ဖတ်ကိုမသိသေးတာသိအောင်လုပ်နေရလေမှန်တယ်မလား တခါတည်းကျတော့သီးတော်သီးတယ်အချိန်နေဖြုံးပြီးတော့အချိန်နေဆွဲပြီးတော့အဲ့ဒီအစ်ဆက်လုံနေတော့တော်တဘာဝနွားများလို့ပေါ့လဲမောင်းဘူးလားတခါကြီးနွားလှဲတွေပါလေမောင်းဘူးလားအဲ့တော့နွားတွေပါတွေကသူ့အတူအချိုးတကြလေးသွားနေတာတော့မပါစက်ကဟေးဟေးနဲ့လုံနေတာပဲတတိမပေးဘူးလားပေးတာပဲတခါတည်းပေကက်ကက်လုံရင်ဘာလုပ်ရတော့ နကံလေးနဲ့လဲဆော်လိုက်တယ်တန်ကြုံလေးနဲ့ထိုးလိုက်တယ်အော်အဲ့ဒီအခါမှာသွားရမယ်လို့သိတဲ့နွားပြောကောင်းဆိုကောင်းတယ်နွားသွားတာပဲဒါမျိုးပြောမကောင်းဆိုမှနဘေးနကတ်ကောမရှိဘူးလားအဲတန်ကြုံလေးနဲ့ညာဘက်ထိုးတော့ဖင်လေးကောက်ပေးလိုက်တန်ကြုံလေးနဲ့ဘယ်ဘက်ထိုးတော့ညာဘက်ကိုဖင်လေးကောက်ပေးလိုက်ပိကက်ကနွားရောမရှိဘူးလားဒါနွားပြောတာဘာလူမပါပါဘူးတချို့ကပိကက်ကက် ဘုန်းကြီးနာတာနေတာပိကက်ကက်အဲ့ဒါမျိုးပိကက်ကက်ကပ်ပြီးရတယ်ရှိတယ်မရှိဘူးလားရှိဘူးလားအုတ်ရှိကောမပါဘူးနော်အုတ်ရှိကောမပါဘူးဇာတိကံတရားမှန်တယ်ဖရာတဲ့ကြီးတဲ့လူကြီးဖရာလူကြီးမရှိဘူးလားအဲအဲ့လိုပဲနော်ဆိုလိုတာပါလေသူအောင်သူများသိအောင်လဲပြောရပြုရတိုက်တွန်းရသတိပေးရသလို ကိုကိုကိုလေကောင်းအောင်လိန်မာအောင်လေသတိပေးရတယ်အတိလည်းပေးရတယ်နောက်ဆုံးပိတ်အချိန်ရောက်သွားရင်သူများဟောတဲ့တရားနာဖို့အချိန်မရတော့ဘူးသူများကသင်တန်းပေးတာတွတ်တက်လို့မရတော့ဘူးကိုအတိကိုသတိရပဲကိုကိုသင်တန်းပေးတော့မှာကိုနာထားတဲ့တရားကပဲကိုကိုသင်တန်းပေးတော့မှာမှန်တယ်မလားအဲ့ဒီအချိန်အခါကြချင်းကိုမှာ လက်ဆုပ်လက်ကင်သင်ထားတာနာယူထားတာကျင့်ထားတာရှိဖို့ဟာအရေးကြီးဆုံးပဲအခုချိန်တော့အရေးကြီးချင်မှကြီးလိမ့်မယ်မျက်စိလည်းကောင်းနားလည်းကောင်းခါလည်းကောင်းစားလည်းကောင်းသွားလည်းကောင်းဘာတရားမှလိုချင်မှမလိုလိမ့်မယ်သို့တော်တစ်ချိန်တစ်ခါမှအိုဒုက္ခနှိမ့်စက်မဲ့နာဒုက္ခနှိမ့်စက်မဲ့တေခါနိကာလာရောက်မဲ့တို့ဘုရောကရေအကျင့်ကျက်လောကဒဏ်နေနဲ့တွေးပြီဆိုတဲ့ခါကျတော့ကဲတော်မူပါဘယ်သွားရှာမှာတော့ဘု
ဒီတရားပဲမင်းကွန်းဆရာတော်ဘုရားကြီးရဲ့စကလုံးနေတရားဟောတဲ့ဒီမှာအများကြီးတဲ့မှာအရေးကြီးတဲ့စကလုံးနေဖရာဇက်ကလိုက်နာပွားသည်တရားလက်မလွတ်ကြစေနဲ့မရှိဘူးလားနောက်ဆုံးလက်ဆုပ်လက်ကန်ကင်ထားမှာဗာလေတရားပဲအဲ့တရားကလည်းစီဒီဒီစတိဒီတေဒီဖုန်းနေရတရားတွေမဟုတ်ဘူးကိုကျင့်ထားတဲ့တရားကိုသိထားတဲ့တရားအဲ့ဒါကကိုတရားမှန်ရဲ့လား
นาถ้าพิวท่าได้เช่นว่าอนาลอกเบอติลอกเบแล้วด้วยมาปาดีเองแต่แกฉันทำไม่ได้บุอายุจีจงหาหรอกูเจนเนตยากูเชื่อเชื่อเนนเนนติท่าได้เดียกาตาเลี้ยงกูทุกข์ลมยาวฉันทำยาวสองชั่วมาเนาะแต่ยามรู้กูพูดยังรู้กูตัวใหญ่บุ้ยอะไรรู้อันนี้ฉันได้ทับยังบาลีพี่ยังนั่นเลยสิรู้พี่อาหัวเดียร์เรามาอันมีตัวพี่ยังเนี่ยเท่ามาพี่ยังเนี่ยฮาลีตะคุจินสูจีเมสูจีจะมาเนาะโดดาอันนี้โดดาอันนี้ดูกาทวีมาทวีกูกาเอาไหนดาดอดาอันเมียตูกาถั่วมาถั่วกูกาเอาไหนนาเตียวเนี่ยเตียวยันผิดเด้ลูกไม่เปียวกูล่ะเตียวเนี่ยเตียวไม่เตวูลูกก็ไม่เปียวกูล่ะบ้าเปียนี่ดาโดดอดาเปียนี่ดาบ้าเปียนาโดบ้าใหญ่เห็นนาไก่มั้ยบ้าผิดเห็นญาผิดมั้ยอ๋อแม่นบาดูผิดโดนผิดทาบ่งาบาผิดหยังบาผิดแม้เนี่ยแกไม่ชื่อหูล่ะบาเปี่ยนน่ะโดดาเปี่ยนน่ะเอ้อตัวตะเผ็ดตาก็ดอดาริมานะริอากาตะริเนี่ยโกโก่นึ่งเสร็จลาแม้ทุกข์อมิ้วๆไปลาแม้สู้ยินดอดาอเมตตูก็ถั่วไม่ถั่วโกก็อ่อนไหนน่ะเมตตาเนี่ยอนันต์อยู่อ่ะมั้ยดอดาก็บาเนี่ยอนันต์อยู่มาแลเมตตาเนี่ยอนันต์อยู่อ่ะมั้ยရှိရှိဆရာတော်ဘုရားကြီးတွေကစကားဟောစကားပြောတရားဟောရင်တင်စားပြောသွားတာဗါတဲ့တို့စကားသုံးဝန်းဆိုပြီးတော့ပြောတဲ့အထဲမှာလေမြစ်ကြီးလဲမခန်းစေနဲ့မပြောဘူးလားမြစ်ကြီးလဲမခန်းစေနဲ့ဆိုတော့အပင်ကပဂရိမြစ်ကိုအဓိကပြောတာမဟုတ်ဘူးမေတ္တာမြစ်ဗါမြစ်တို့မေတ္တာမြစ်မခန်းစေနဲ့တဲ့เมตตาเนี่ยคั้นช่องเองอารมณ์ปูหลองญิ่นนวลปิ่นมั้นพี่รอมีหงหงตอกตัวมั้ยอเปญมีก็ပြောတာမဟုတ်ဘူးกิเลสามีบามีดิแหละได้อ่ะหมดโหไอ้เมตตาเนี่ยหาอเมญนั้นซีซินเนี่ยโหลเลยอคุกาลาส่วนทินช้าบาเลยเมตตาเนี่ยดิคั้นช่องနေจ้ะเตียวเนี่ยเดียวดอดาดิไม่เปลี่ยนနေจ้ะอูล่ะเปลี่ยนနေดิไอ้ขามาพ่อญีโดดอดามีโหนอกถัดลองษาแท้ยินปุ้ยปุ้ยลောင်มั้ยบาเนี่ยญิ่งอ่ะมาแลยีเนี่ยญิ่งอ่ะมั้ยเมตตายีเนี่ยญิ่งอ่ะมั้ยบาเนี่ยญิ่งอ่ะมาแลสู้จี้ไล่บาดอทะมิจีดอทะมิจีโอเคเอ้ดอทะมิจีเลยเมตตามิจีอเมสสีตีขันขွင့်ลุฉิ่นไหนสิโอเคเมตตามิจีดาอเมสสีนี่มั้ยส่วนเตียวเนี่ยเตียวตีขันไหนเนี่ยขွင့်ลุไหนเนี่ยเอดโลเตียวกะดอธาเนี่ยมานะเนี่ยอากาตะฤเนี่ยลุกตาတော့มาတစ်ဖက်ကเตียวกะดอธามาปาเมตตาเนี่ยดาဖြန်းလိုက်มั้ยဆိုရင်အဲ့ဒီပွဲဟာအေးချမ်းသွားပြီပြိုင်နေရင်တော့ดอธาပြိုင်ရင်လောင်ကျွမ်းပြီးတော့ပင်မန်းသွားมาနတ်ဒီထဲမှာတချို့သောကာမဆိုတာနတ်ဒီရှိတယ်သူတို့ကဘာလဲပြိုင်တာရှေ့ကနတ်သားတယောက်ကသွားတယ်ဟာအချံရံနေနဲ့ကြီးကြီးကျယ်ကျယ်စီးစိမ်နေနဲ့သွားတော့နောက်ကနတ်သားကလှန့်ကြည့်လိုက်တယ်အမလီဒီစည်းစိမ်လေးနဲ့များ तू ကခြေပြားထောက်ပြီးမြောက်ကြွမြောက်ကြွငါစည်းစိမ်ကသူ့တဲ့သားတယ်ဆိုတော့ရှိရနတ်ကအာမ तू ကများငါစည်းစိမ်လာပြိုင်သည်မင်းတဲ့ငါကသားတယ်ကြည်စမ်းနတ်နှစ်ယောက်နတ်နှစ်ယောက်ပြိုင်နေတာဘာပြိုင်ပွဲလဲဒေါသပြိုင်ပွဲဘာပြိုင်တာတို့ဟာရှိရနတ်ကလည်း तू ကသားတယ်နောက်ကနတ်ကလည်း तू ကသားတယ်မြစ်တီနဲ့ကမြေထောင်တီနဲ့ကြည်ဒေါသတွေကြည်ဒေါသတွေနဲ့ကြည်ကြည်ရင်ကြည်ရင်ရှေးကနဲ့လဲကျွေသွားတယ်တည်သွားတယ်နောက်ကနဲ့လဲပဲကျွေသွားတယ်တည်သွားတယ်နတ်တီရဲ့ခန္ဓာကိုယ်ဟာအင်ပတန်နူးညံ့တဲ့အတွက်ပြင်းထန်တဲ့ဒေါသဖြစ်လိုက်တာနဲ့တည်ရောဗျာအဲ့ဒါမနောဘရောတိကနတ်ဆိုတာရှိတယ်လူခန္ဓာကိုယ်ကတော့ဘလောက်ဒေါသထွက်လဲတည်မသေးတော့တော်သေးတာပဲတည်ရင်လည်းလူကြောင်မဟုတ်တော့နေတိုင်းထွက်လိုက်တဲ့ဒေါသရှိတယ်မလားနော်ဒေါသဖြစ်လာပြီဆိုရင်လူတွေကပူတော့ညံ့နှံတော့တာပဲပင်ပန်းတော့တာပဲနော်ဒါကြောင့်မလို့ဘုန်းကြီးတို့ပြန်ရမှာကဒေါသပြန်ရမှာလားမေတ္တာပြန်ရမှာလား
ติขันขึ้นเอาได้บ่อยิจิบาเด้โลกายีมาลูกไส้มะมะมวยยินทั่วแต่ပြောยินเปญมาไส้มะมะมวยยินตะหยอกแท้เลยชันตาเด้2หยอกต้วยเลยชันตาเด้ตะหยัวลงต้วยเลยชันตาเด้ตะกะบาลงต้วยเลยชันตาเด้มิตรตาเมจีอเมซีบาสิတချင်းနေလဲဆိုးနာပဲမေတ္တာရေချမ်းစွတ်ကားဖြန့်အေးချမ်းကြပါစေ။ဘာညာမရှိဘူးလား။ဆိုးနေလို့မရဘူး။ကျင့်ရမှာ။ဘာလို့ရမှာလို့။ကျင့်ရမှာ။ဒါကြောင့်မလို့ဘုန်းကြီးတို့တို့တွေအားလုံးဒီနေ့ကစပြီးတော့ဒေါသပြိုင်မာလားမေတ္တာပြိုင်မာလား။ဟောဒေါသအမျက်သူကထွက်မထွက်ကိုကအောင်းနိုင်တာ။တယောက်နဲ့တယောက်ခွင့်လွတ်ကြပါဆိုရင်ခွင့်မလွတ်နိုင်တာကများနေတယ်။တစ်ဖက်ကလည်းပဲအကုသိုလ်တွေဒုစရိုက်တွေကိုရနိုင်သမျှတမဲနှိမ့်ဆဲမဲဖြက်စီးမဲဟာတပက်ကလည်းမခံနိုင်ဘူးနဲ့ဟောအဲ့ဒါနဲ့ပဲလောကကြီးဟာပူလောင်ညင်ွမ်းဆင်းရဲနေကြတာဒါကြောင့်မလို့ကိုကလည်းအကုသို့မစပါနဲ့သူများကစလာရင်လည်းအကုသို့မပြန်ပါနဲ့ရှေ့တော်စကားရှိတယ်လေမေတ္တာဆိုတာအလျားအနံမရှိပေမဲ့ပါတော့အသွားအပြန်ရှိရတယ်မရှိဘူးလားသူ့ဘက်ကဒေါသလာရင်ကိုကမေတ္တာရာများများပို့ငါမေတ္တာနဲ့နေလို့ငါမေတ္တာနဲ့နေလို့ညများတာမေတ္တာပို့ဖို့လိုတယ်တယောက်နဲ့တယောက်ခွင့်လွတ်ပါလို့ပြောလို့ရှိရင်ဒကာကြီးဒကာမကြီးတွေခွင့်လွတ်မှာလားခွေးလွတ်မှာလားပါလွတ်မှာတော့ခွင့်လွတ်မဲ့လူကနဲတယ်အိမ်ကခွေးလွတ်မဲ့လူကများနေတာခွင့်လွတ်မှာလားခွေးလွတ်မှာလားခွေးလွတ်မဲ့လူကများနေတာအဲ့ဒါနဲ့ပဲလောကကြီးဟာပူလောင်ညင်ွမ်းပင်ပန်းနေတာနေပူရာကအရေးရှာလို့ရှိရင်အေးချမ်းသေးတယ်ဒေါသတွေအကြီးလာရင်နေလို့ရသေးလားမရတော့ဘူးအမတန်ကြောက်စရာကောင်းပါလေဒါကြောင့်မလို့ဒေါသမပြိုင်ပါနဲ့ဘာပြိုင်ရမှာလဲမေတ္တာပြိုင်ကြပါမေတ္တာလို့ပြောလိုက်ရင်ကျန်တဲ့ကရုဏာတို့မုဒိတာတို့ဥပေက္ခာတို့ဆိုတဲ့ပြမစိုးတရားဘယ်နှပါလဲ၄ပါဘယ်နှပါလဲအဲ့ဒါအရေးကြီးဆုံးပဲဗျာမြတ်စွာဘုရားပွင့်လို့မို့လို့ချမ်းသာတာမဟုတ်ဘူးနော်တရားကျင့်လို့ချမ်းသာတာဘာလဲတော့မြတ်စွာဘုရားကတရားတွေပြီးခဲ့တယ်ဆိုတာကသင်္นานပြီးခဲ့တာယော့ယော့မတရားမင်းယူလိုက်ယော့ယော့ဖို့တရားမင်းယူလိုက်ယော့ယော့မေတ္တာမင်းယူလိုက်မုတ်ဒီခွဲသလိုခွဲပြီးခဲ့တာလားမဟုတ်ဘူးလမ်းပြခဲ့တာဘာလုပ်ခဲ့တာလဲဘုန်းကြီးတို့အားလုံးကအဲ့ဒီလမ်းမှန်ကနေပြီးတော့မှန်မှန်လျှောက်ရင်ချမ်းသာရောက်မှာပေါ့ဖះကဘလောက်ပဲလမ်းမှန်ပြပြဘုန်းကြီးတို့ကကြွေကောက်ပြီးတော့စိတ်လိုရာကိုယ်စိတ်ဆန္ဒရှိရာလျှောက်သွားနေမယ်ဆိုရင်လိုရာရောက်ပါမလားတခါတည်းရန်စကားလေးရှိတယ်လေခလုတ်မထီစူးမညိပါစေနဲ့လို့မပြောဘူးလားအဲ့ဒါအမေဖះငါသားလေးငါသမီးလေးခလုတ်မထီစူးမညိပါစေနဲ့စူးတောင်းမယ်ပေးလိုက်တာလမ်းမယ်ပြလိုက်တာခလုတ်မထီစူးမညိအောင်သွားမှာကဘာလို့လဲကာယကံရှိကိုပဲမှန်ရဲ့လားဖះကောင်းဖို့ဆိုတာတရားကောင်းကိုညွန်ပြနိုင်ရင်အဲ့ဒါဖះကောင်းပဲဖះတာဝန်ကြည်သွားပြီဖះရှိလည်းမရှိတော့ဘူးပြိနေပါဆန်သွားပြီတန်ဃာတော်တွေဆိုတာလဲဖះကိုစားတရားညွန်ပြတာလမ်းပြတာပဲရှိတယ်လက်ဆွဲကယ်မှာမဟုတ်ဘူးလက်ဆွဲကယ်မှာကကိုကျင့်တဲ့တရားလက်ဆွဲကယ်မှာဘာလို့လဲဒါပဲဒါကြောင့်ဘုန်းကြီးတို့တရားမှာတပါအာကိုရမရှိဘူးဆိုတဲ့စကားမှန်လားမလားအမတန်မှန်တယ်အမတန်မှန်တယ်နော်ကဲဒေါသပြန်ပြီးသွားပြီနောက်တစ်မျိုးပြန်လိုက်အောင်မယ်လိုက်ဆိုကြမယ်နော်သူကမကောင်းကိုကကောင်းအောင်ချောင်းအနိုင်ပါသူကမကောင်းကိုယ်ကကောင်းအောင်ချောင်းအနိုင်ပါအများစုတွေဟာချမ်းသာလိုချင်တဲ့နေရာမှာတော့ထိတ်ကြီးပဲချမ်းသာလိုချင်တဲ့လူလက်ညှိုးထောင်ဆိုဆိုတော့ဟောပဲဒါပေမဲ့လို့ချမ်းသာအောင်ကြည့်ရမယ်ကုသိုလ်တရားတွေဒါတွေကြည့်ရမယ်ဟိုဟာတွေကြည့်ရမယ်ဟိုဟာတွေကြည့်ရမယ်ကြည့်မယ်လို့လက်ညှိုးထောင်ဆိုတော့တစ်ချောင်းနဲ့ချောင်းပဲကျွန်တော်ချမ်းသာလိုချင်ရင်တော့အကုန်လည်းညှိုးထောင်လေကျင့်ရမယ်တရားကြတော့ဒီတော့မအားသေးဘူးအိမ်ကပါဖြစ်လို့ဘွားပါဖြစ်လို့ဒီနာပါလို့အကြောင်းနေပြလိုက်တာကျင့်မဲ့သူကနည်းနည်းပဲကျန်တော့တယ်ဒါကြောင့်မလို့ဘုန်းကြီးတို့တွေကချမ်းသာချင်ရင်နဲ့မချမ်းသာတာကတရားမကောင်းလို့လားတရားမကျင့်လို့လားတ
တရားမကောင်းလို့လားတရားမကျင့်လို့လားတရားမကျင့်လို့ကိုယ်အကြောင်းကိုသိလေသည်တရားသဘောများများသိပြီးတော့တရားများများကျင့်လေလို့ဖြစ်ပါဘုန်းကြီးတို့တို့ရသူများအကြောင်းဆိုသိချင်လိုက်တာပတ်စံပုံမှန်ပြီးပြုကျေကြည့်တယ်များအကြောင်းသိရင်တော့ကိုယ်အကြောင်းကိုကျတော့မတွေးကြဘူးတကယ်တော့ကိုယ်အကြောင်းဆိုရင်ကကိုယ်စိတ်အကြောင်းသိရမယ်ကိုယ်နှုတ်အကြောင်းကြည့်ရမယ်သိရမယ်ကိုယ်ခန္ဓာကံအကြောင်းသိရသူများကိုကြည့်ရတဲ့ကိုယ့်ကိုယ်ကိုကိုကြည့်ပါသူများအကြောင်းသိရတဲ့ကိုယ့်အကြောင်းကိုကိုကြည့်ပါအဲ့ဒီကိုယ်ကိုယ်သူတော်ကောင်းဖြစ်ဖို့တော်တော်လေးဆက်သွားတယ်အထူးအပြင်ကိုပြောတဲ့စကားကိုနားကကြားရမယ်ကိုပြောတဲ့စကားဒီလိုမျိုးကြီးပြောတာကိုတန်တန်ကြားတာပြောတာမဟုတ်ဘူးအင်းငါပြောသွားတဲ့အပြောဟာဓမ္မလမ်းကြောင်းနဲ့ညီရလားဖျားတရားနဲ့ညီရလားအများအထူမှာအပြစ်ကင်းရလားငါပြောတဲ့စကားငါစစ်ပါရှိမယ်ကိုတရားကိုနားကနေကြားတဲ့အခါမပြောခင်စဉ်းစားပြောလုံးတတိထားပြောပြီးတခါပြန်စဉ်းစားအဲ့ဒါအမှန်လေပေါ့အခုတော့ပြောချင်ရပြောထားလိုက်တယ်ကိုပြောတဲ့စကားလေးကိုမကြားဘူးဘာပြောပြောမှမှန်နေပြီအဲ့ဒါနဲ့ပဲခွန်ကြီးတို့ကဒုက္ခများနေကြတာကိုအတွေးအကြံကြီးကိုကိုကိုယ်တိုင်သိရသတိမထားတဲ့လူကဘာတွေးလို့တွေးမှမသိပါဘူးသတိထားမှအထူးအဖြစ်တော့ဘာဝနာအလေးအချင်းရှိမှအဲ့ဒီပုဂ္ဂိုလ်ကြီးကကိုအတွေးကြံကိုသိတယ်နောက်ကိုလောက်တာကိုမြင်ရမယ်ဟာရှင်ရတတိတော့ကိုလောက်တာကိုမြင်တာပေါ့မြင်တယ်ဆိုတာပဂရိဉ္စီနဲ့မန္တစကုခေါ်တဲ့အသားနဲ့မြင်တာမဟုတ်ဘူးညာနစကုလို့ခေါ်တဲ့ဉာဏ်မျက်စိနဲ့เอ้งาลุ้นနေတဲ့အလို့ဒီမှန်သလားမှားသလားအများအကျိုးပြုသလားအများဖြည့်စည်သလားဖရာတရားတော်နဲ့ညီသလားမညီဘူးလားပစ္စုပန်တန်တရားအကျိုးများသလားအကျိုးမဲ့မှာလားလို့အမှားအမှန်တွေကိုစီစစ်ခွဲချမ်းနိုင်တဲ့ဉာဏ်မျက်စိနဲ့မြင်ခိုင်းတာမှန်ရလားတရားနာတယ်ဆိုတာကိုယ်ကိုယ်ကိုထောင်လန်းပြီးတော့စုံစမ်းပြီးတော့ကိုယ်အမှားကိုကိုယ်မြင်အောင်ကြည့်ပြီးတော့ပြင်ဖို့ကိုယ့်အမှန်တရားတွေကိုယ်ကိုယ်တိုင်သိပြီးတော့ရှေ့ဆက်ဖို့တရားနာတယ်ဆိုတာဒါပဲသင်္นานပေးတာပဲတရားနာတယ်ဆိုတာဘာလို့လဲသင်္นานပေးတာအခုနပြောလိုက်ပြီးပြီသူကမကောင်းကိုကကောင်းအောင်ရောအနိုင်မှာသူမကောင်းတာကိုဒါကိုလိုက်ပြီးတော့ပြိုင်ပြီးတော့မကောင်းဖြစ်နေမယ်ဆိုရင်ကိုလည်းဆိုးတဲ့ဘက်ရောက်ပြီးတော့မလိုချင်တဲ့ဆိုးရိုးတွေရပြီပေါ့တောင်းထားတာကတော့နိဗ္ဗာန်တပစ္စယဟောတုကိလေသာငြိမ်းတဲ့နိဗ္ဗာန်ရောက်ရပါလို့ဤဖြစ်နေတာကကိလေသာမငြိမ်းအောင်လုပ်နေရင်နိဗ္ဗာန်ရောက်ပါတော့မလားရှားစီပဲကလေးတော်ကတခြင်းနေရလို့ပဲအရှိကိုရှောက်ပါလို့အနောက်ကိုလည်းပါတော့ရှောက်တာပဲရှောက်မျောတာပဲတော့ပဲရောက်ပါတော့ပဲရောက်မှမသိတော့အရှိမျောရင်အရှိရှောက်အရှိရောက်မယ်ဟုတ်ပြီလားအနောက်ကိုရှောက်ရင်အနောက်ပဲရောက်မှာပေါ့မှန်ရဲ့လားဘုန်းကြီးတို့တို့ယိုယိုလေးတရားပြောလဲပါမယ်ဘုန်းကြီးအခုအပေါ်တက်လာတယ်အပေါ်ထက်တယ်မဟုတ်ဘူးပလင်ပေါ်ထက်တက်လာတယ်ဆိုကြည့်လိုက်အပေါ်တက်ကအပေါ်ရောက်မယ်အပေါ်တက်ကအပေါ်ရောက်မယ်အောက်ဆင်းတော့အောက်ရောက်မယ်တော်တော်ခက်တယ်နော်စကားတော်တော်ခက်လားတော်တော်လေးစဉ်းစားရတယ်နော်တော်တော်အထိပ္ပယ်ခက်လားအပေါ်တက်ကအောက်ဆင်းတော့ကဲတနေ့တနေ့အပေါ်တက်နေတာများသလားအောက်ဆင်းနေတာများလားအဲ့ဒါကတော့ဘုန်းကြီးဗေဒင်မဟုတ်တတ်ဘူးကော့ကိုတာဟောတော့မှန်ရဲ့လားလူလေးမျိုးရှိတယ်ဆင်းတဲ့လူရဲ့ရက်တဲ့လူရဲ့တက်တဲ့လူရဲ့အောင်ပန်းပန်ဆင်းတဲ့လူရဲ့လူလေးယောက်ရှိတယ်ဘယ်နှပြောလဲဟီနာဟာနာဟာနာရဲ့ထိတိရဲ့ဝိတေသရဲ့နိဗ္ဗေဒပါကြီးစာရင်းမှာပြောတာလေးမျိုးရှိတယ်ဆင်းနေတဲ့လူဟာဟာနာယက်နေတဲ့လူဟာထိတိတက်နေတဲ့လူဟာဝိတေသအောင်ဝဲခံသွားတဲ့ဖရာယန္တာတွေကိရိတာတွေကုန်ဖန့်သွားတဲ့ဖရာယန္တာအဲ့ဒါနိဗ္ဗေဒပါကြီးအောင်မပန်သွားပြီဘုန်းကြီးတို့ကတခါတည်းဟိုးငါကုသိုလ်လုပ်เสียမလို့ပါဘူးငါအကုသိုလ်မှမလုပ်ပဲမဟုတ်ဘူးကုသိုလ်မလုပ်ဖူးဆိုမယ်လို့အကုသိုလ်ကဖြစ်နေတာကိုကတာမသိတာစိတ်ထဲမှာလောဘဖြစ်ဘယ်သူတတ်ခံလဲအေးအဲ့ကောင်တတ်အေးသေးအေးတာပဲစိတ်ကတော့ကိုတတ်တာမဟုတ်သူများတတ်တာကိုသဘောကျထောက်ခံတာရောမရှိဘူးလားဘယ်သူဒုက္ခရောက်အေးကောင်းတယ်အဲ့ပုဂ္ဂိုလ်ဒုက္ခရောက်မှာအေးပါက
โอเคอกุตุโกกูอ่ะไม่หลุดพูดาเทินน่ะสึกก็ลงนี่ล่ะภาษากะเลยเปียวนี่ล่ะกูโกไดน่ะตั้วไม่หลุดตาถ้าอย่างหมดรู้กุตุเมียๆหลุดมาอกุตุอ่ะย่อล่ะกุตุหลุดนี่ได้เฉยมาอกุตุนี่หาหนาวสุดตัวเลยอกุตุหนาวสุดตาเนี่ยเมียอกุตุเยซูอยู่นี่ก็เลยหนาวสุดตัวเลยถ้าอย่างหมดรู้โลกมาอก้องเปลี่ยนยามมาล่ะอโซเปลี่ยนยามมาล่ะเอ้เนาะอก้องเปลี่ยนเนี่ยดูดิอก้องย่าล่ะเว้ยอโซเปลี่ยนยินกูแลอโซย่ามาเว้ยแกน
ီကန်းနာနဲ့နှမျောတွန့်တူတာလေးဆိုကြည့်မပေးရဲ့လို့ဝန်တူစေးနဲ့ပေးကံမြဲကိုပဲအောင်နိုင်တာနှမျောတဲ့အင်မတန်တစေးနဲ့တဲ့ပုဂ္ဂိုလ်များအောင်ခြင်းနဲ့ဆိုရင်ကိုကအရင်ပေးလိုက်ပါအရစကားရှိပြီးသားပေးကံခြင်းသည်အောင်မြင်ရ၏မရှိဘူးလားစကားလေးကပေးရမယ်ကိုကသူ့ကိုပေးလိုက်တာနဲ့ကို့မှာကောင်းကျိုးတွေပြန်ရတယ်ပေးရမယ်ပေးရင်ဘာဖြစ်လဲရတယ်ပေးရင်ရတယ်ပေးရင်ရတယ်မပေးရင်မရဒါရမလို့အဲ့ဒီတတိယအချက်ကတော့နှမျောကတ်ဆေးနေနေတဲ့ပုဂ္ဂိုလ်ကိုအောင်းနိုင်ခြင်းကိုကပေးကမ်းလိုက်ပါတဲ့နံပါတ်၄ဆိုလိုက်မယ်ဖောက်ပြန်ချွတ်ယွင်းသစ္စာကင်းပြန်ကိုကမှန်အေကံအောင်နိုင်တာမူသားဒီအခါဘောင်းများစွာပြောပြီးတော့လိညာနေတဲ့ပုဂ္ဂိုလ်ကိုတဲ့အောင်ချင်ရင်တော့ကိုကသစ္စာစကားပြောလိုက်ပါဘာပြောရမှာလဲသစ္စာစကားဟာအောင်နိုင်ကြောင်းတရားဘုန်းကြီးတို့အားလုံးလည်းရှေ့တုန်းကကြားဘူးတာပဲကတိသစ္စာတည်တော်ခါဝဲဘာလို့ဩဇာလေးနဲ့ပေါ်စီတက်၍နွယ်မြက်သစ်ပင်ဆေးဘက်ဝင်၏ဘာဖြစ်လို့ခုကာလယောဂါတွေကလည်းဒီလောက်များများသမျှတခါတည်းဆေးဝါးတွေကလည်းကုရရတာမပြောက်ဘာဖြစ်လို့များဒီလောက်ဖောက်ပြန်နေတဲ့သူများသွားမမေးနဲ့ကြည်လိုက်ကြည်လိုက်သူရောငါပါကြည်လိုက်သစ္စာဖောက်ပြန်နေတာသစ္စာတွေပြည့်နေတာမှန်လားသစ္စာကိုအခြေခံပြောမယ်ဆိုရင်၃ခုလောက်ရှိတယ်ဝိရတိသစ္စာတဲ့မကောင်းမှုမှရှောင်ကျင်တာဟာလေသစ္စာတစ်မျိုးအခုအများစုဟာမကောင်းမှုကိုမရှောင်ကျင်တော့ဘူးအကြီးကြီးရှောင်ကျင်တယ်အလက်ကလေးတော့ဆော်ထည့်လိုက်တာပဲအလက်ကလေးရှောင်ကျင်တယ်အသေးလေးကတော့မกินသေးဘူးလူရာသွားမတတ်တာခြင်လေးချိုးလေးကတော့ရတယ်ချမယ်ဆိုတာကြီးပဲနော်အဲ့တော့ဘုန်းကြီးတို့တွေဟာဘာဖြစ်နေလဲကိုယ့်ရဲ့တန်တာမှာအဲ့ဒီဝိရဒီတစ္ဆာတွေပြည့်နေလေလေဆိုကြဒုက္ခတွေကလာလေပဲနောက်တစ်ခုကမူတာဝိရမနာတစ္ဆာဆိုတာမူတာပြောခြင်းမှာရှောင်ခြင်းတာအခုကာလမြို့နေဘုန်းကြီးတို့ပိုးတော်သိသေးတယ်ဘာအစားတော့ပဲဖြစ်ဖြစ်လိန်ထားတာညာထားတာကြီးပဲဘာတွေထည့်ထားလဲဟိုဟာတွေထည့်ဒီဟာတွေထည့်ဟိုမျိုးမျိုးထည့်ဒီမျိုးမျိုးထည့်နေကြတော့အစားတော့စားရဲနေပဲယောဂါတွေရာဘာကြောင့်လဲမမှန်မကန်ဒီလှုပ်ထားတဲ့အတွက်အသက်တွေဟာထိခိုက်လာတော့တယ်ဒါကြောင့်မလို့ဘုန်းကြီးတို့တစ္ဆာဟာအင်မတန်အရေးကြီးတယ်နော်ဘုရားပြောခြင်းမှာရှောင်ခြင်းနဲ့တစ္ဆာကတော့အရေးကြီးဆုံးပဲသို့တော်လည်းခုခေတ်ကတော့ဘာလို့ဘုရားမပါလင်္ကာမချောနဲ့ပြောနေကြတာပဲဟုတ်ပြီဒါဆိုရင်ဘုန်းကြီးတို့ကိုယ့်ကိုယ်ကိုစီစစ်လိုက်ဒါကတော့အခြေခံဘုရားဟောတဲ့ပြိုင်နာပဲတခုလေ၄ခုသောတာပြန်ရမှာလားမေတ္တာပြန်ရမှာလားမေတ္တာပြန်ရမယ်အကောင်းပြန်ရမှာလားအဆိုးပြန်ရမှာလားအကောင်းပြန်ရမယ်ဒါနပြန်ရမှာလားမစ္စရိယခေါ်တဲ့နှံ့ပြောတာပြန်ရမှာလားဒါနပြန်ရမယ်အဲနောက်တစ်ခုကတော့သစ္စာပြန်ရမှာလားမုတာပြန်ရမှာလားသစ္စာပြန်ရမယ်အဲဒီပေါက်ပေါက်ဒီများလောနေလားမသိဘူးဒါလဲဆက်လဲနည်းနည်းနာဖျားနေတဲ့ခေါင်းကိုက်နေတဲ့သဘောရှိခေါင်းကိုက်လို့တွွတ်တွွတ်တွွတ်နဲ့អော်နေတာဆိုတော့ဒါလဲတရားပဲเนาะအဲ့တော့ဘုန်းကြီးတို့ဖះလက်ထက်ကဖြစ်စဉ်လေးတစ်ခုရှိတယ်ဒီတထေးပေါ့เนาะအဲ့ဒီတထေးရဲ့အိမ်မှာလုံနေတဲ့အလုသမားမိသားစုเนาะ
စာရေရတော့နာမည်ရတော့မောင်ပုံနာလို့ခေါ်တယ်ပုံနာဆိုတာပြည့်စုံခြင်းဒါမလို့ငမွဲပဲလူကတော့နာမည်ရတော့ပုံနာပြည့်စုံတယ်တကယ်အိမ်မှာရှိတာဘာရှိဘူးသူများအိမ်မှာအလုတော်မှာမောင်ပုံနာပရိယာဆိုတာမရပါပဲသူမရကလည်းငမွဲပဲနောက်သူတို့မှာဒီသံပြီးလေးတယောက်ရှိတယ်ဥတ္တရာဆိုတဲ့သံပြီးလေးတယောက်ရှိတယ်မိသားစု၃ယောက်နေတယ်ဒီနေ့ကျတော့သူတို့မျိုးမှာနှက်ခတ်ပွဲဆင်နွှဲတဲ့အခါကျတော့ရှင်အဲတတိယသူပြောတာပေါ့ဟဲ့မောင်ပုံနာနှက်ခတ်ပွဲရှိတယ်မင်းနှက်ခတ်ပွဲသွားပြောမလားလဲလို့မလားတတိယပွဲလန်းသဖြင့်ဆိုတာပတ်စံရှိတဲ့သူတွေမှပြောပါနိုင်တာကျွန်တော်တို့ကဒီနေ့လုံးမှာဒီနေ့စားမတော်နိုင်ပါဘူးကျွန်တော်ကသာနွားတွေယူခွင့်ပြုပါကျွန်တော်လဲထွန်မရစေကျွန်တော်ဒီလောက်ကလေးခွင့်ပေးပါဆိုတော့အေးအေးကဲမင်းထွန်မယ်ဆိုလဲလဲထွန်သွားပေါ်ွာဆိုတော့ဟောယောက်ျားဖြစ်တဲ့ပုဂ္ဂိုလ်ကလဲသွားထွန်အဲ့ဒီအချိန်ခါမှာအရှင်သာရိပုတ္တရာတဲ့သာသနာမှာဘွဲရဘယ်လိုခေါ်လဲရှင်သာရိပုတ္တရာဖရာသာသနာမှာအေတတဲ့ဘွဲရတယ်ဆိုတာကြားဘူးသလားเออအရှင်သာရိပုတ္တရာကပညာကြီးတဲ့နေရာမှာပါလေအေတရရတယ်အရှင်သာရိပုတ္တရာကလောကအဲဏိရောဓသမဘတ်ကထပြီးတော့လောကကိုကြည့်လိုက်တယ်ဒီနေ့ငါဘုသူ့ကိုချီးမြှောက်ရင်ကောင်းမလဲဩမောင်ပုံနာဆင်းရဲသားလေးဒုက္ခဖြစ်နေတယ်ငါကယ်မဖြစ်မယ်အဲ့တော့သူ့မှာသရာတရားရှိမရှိကြည့်တယ်အဲ့ဒါနော်ပညာရှိသူတော်ကောင်းတွေကကိုယ့်ကိုချီးမြှောက်တဲ့အခါမှာဘာရှိသလဲလို့ကြည့်တဲ့အခါနံပါတ်၁သဒ္ဓါတရားရှိမရှိကြည့်တယ်။ဘာကြည့်လို့သဒ္ဓါတရားဆိုတာယရနာ၃ဖျာကံကံရဲ့အကျိုးကိုယုံကြည်တဲ့စိတ်ကောင်းလေးပေါ့အဲ့ဒီသဒ္ဓါတရားရှိမရှိကြည့်လိုက်တယ်ဒုတိယငါ့ကိုချီးမြှောက်ဖို့ရောသူစွမ်းနိုင်ရဲ့လားဟာသဒ္ဓါတရားလည်းရှိတယ်သူချီးမြှောက်နေတယ်ငါချီးမြှောက်ရင်သူကောင်းကျိုးတွေရသွားမယ်ဆိုပြီးတော့ရှင်သာရိပုတ္တရာကကြွသွားတာအဲ့ဒါအဲ့ဒီမောင်ပုံနာကမြင်တာနဲ့ဟာအရှင်မြတ်ကြီးကြွလာပြီငါမှလှူစရာတခြားလည်းမရှိဘူးအဲ့ဒါတပူလေးလှူလိုက်တယ်တောက်ရည်လေးအမျက်နဲ့သိရည်လေးလှူလိုက်တယ်အရှင်မြတ်ကြီးကိုခါတယ်ကပ်ပြုတ်အရှင်မြတ်ကြီးကအဲ့ဒီကနေတခါအေးသူ့တော့ချီးမြှောက်ပြီးပြီသူ့မရသွားချီးမြှောက်ပါလမ်းဆောင်အဲ့မှာသူ့မရလည်းသူ့ယောက်ျားအတွက်ထမင်းလေးချက်လာအရှင်မြတ်ကြီးတဲ့တွေ့ဟာဒီနေ့ငါကန်ကောင်းလိုက်တာတခြားနေ့ဆိုရင်တော့ရှင်မြတ်ကြီးနဲ့တွေ့တဲ့လှူရန်ကမပါလှူရန်ပါတော့ရှင်မြတ်ကြီးနဲ့မတွေ့ဒီနေ့တော့ငါမှလည်းငါလင်ယောက်ျားအတွက်ချက်ထားတဲ့ထမင်းလေးရလေပို့မယ်ဟန်ထမင်းလေးလည်းပါတယ်အဲ့တော့ဒီနေ့တော့ငါစွန့်ပြီးတော့လှူလိုက်တော့မယ်နောက်မှငါယောက်ျားပြောဆိုတောင်းပန်ပြီးတော့အဲကျေနပ်အောင်လုပ်မယ်ဆိုပြီးတော့ရှင်သာတိဗုဒ္ဓါကိုလှူလိုက်တာလောင်းတဲ့အခါရှင်သာတိဗုဒ္ဓါကတဝက်လောက်ရောက်တော့လက်ကလေးတားတော့ရှင်ဖျားတဲ့ဒီထမင်းဒီဆန်းဒီဟင်းဟာတယောက်သားလေးပဲချက်ထားတာပါဗျာတဲ့ဒါကြောင့်မလို့တပည့်တို့ကိုဝဒီခန္ဓာအတွက်တင်မချီးမြှောက်ပါနဲ့ဗျာတန်တရာအတွက်ပါချီးမြှောက်ပါဗျာအကုန်လုံးသာအရှင်ဗျာအလူခံပါဗျာဆိုပြီးတော့မယားကအကုန်လှူလိုက်တယ်အဲအရှင်သာရိဘုရားအဲ့မှာဖုံးပေးတာပေါ့နော်အဲ့လိုနဲ့သူ့ယောက်ျားအတွက်ပြန်ချက်ပြန်ချက်ပြီးတော့ဟိုလဲသွားရောเออนอกจาลุเสร็จပြီးတော့ငါဆူတော့มาပဲငါโจတင်ပြီးတော့ပြောมาပဲပေါ့เนาะအဲ့ဒါသူ့ယောက်ျားကိုအဝေးတွေကလှန့်ပြောတယ်ဒီနေ့နောက်ကြရခြင်းအကြောင်းတရားရှိပါတယ်တဲ့ဒေါသမထွက်ပါနဲ့ဦးနဲ့ကုသိုလ်ရစီခြင်းလို့ပါပြောတာလေးအဲနားထောင်ပေးပါဆိုတော့သူ့ယောက်ျားကဲပြောပါဦးဘာဖြစ်တာလဲဆိုတော့အဲ့ဒါအရှင်သာရိပုတ္တရာနဲ့တွေ့တဲ့အကြောင်းလှူဒန်းလိုက်တဲ့အကြောင်းအဲ့ဒီကုသိုလ်ကိုဝမ်းမြောက်ဝမ်းသာဖြစ်ဖို့အကြောင်းပြောတော့ဟာငါသာဓုခေါ်တယ်ဒီနေ့ငါလည်းကုသိုလ်ရလိုက်တယ်အရှင်မြတ်ကြီးငါရှိကြွာလာတယ်ငါတပူလှူလိုက်တယ်မြင့်တဲ့သိရေလှူလိုက်တယ်တည်ခြင်းငါးပါးနဲ့ညီငါဥချပြီးတော့အရှင်မြတ်ကြီးကိုကြည်ညိုလိုက်ရတယ်တို့ဒီနေ့ကံကောင်းတာပဲကွာကဲရှိတာလေးစားမယ်တောက်မယ်ဆိုစားတောက်ပြီးတော့အဲ့မှာသူ့ယောက်ျားခဏလေးအိတ်လိုက်တာအဲ့ဒါလို့အိတ်ပြီးတော့နိုးလဲနိုးလာလို့ကြည်လဲကြည်လိုက်ကောသူထွန်ထားတဲ့လယ်ရှိလယ်မြေကြီးတွေကဘာဖြစ်နေလဲတို့ရွှေတွေဖြစ်နေတယ်ဟာဘယ်လိုများဖြစ်ပါလိမ့်မိကြီးကဘာဖြစ်လို့ရွှေတွေဖြစ်နေပါလိမ့်အေးတို့အကျိုးပေးခြင်းတန်ပြီးထင်တယ်ဒါပေမဲ့လို့ဒီလောက်များပြားတဲ့ရွှေတွေတို့သိမ့်ပြီးတော့တုံးစားလို့လည်းမရဘူးအန္တရာယ်လည်းရှိတယ်တို့ရှင်ဘုရင်ထံသွားအကြဆိုဆိုပြီးရှင်ဘုရင်ထံသွားအပ်ရှင်ဘုရင်မေးတယ်မင်းတို့ဒီနေ့ဘာတွေလှုပ်လိုက်တော့ဘာတွေထူးခြားတာရှိတော့ရှင်မင်းကြီးတခြားထူးခြားချက်တော့မရှိပါဘူးရှင်သာရိပုတ္တရာကြီးကြွလာလို့ညနေသေးယူလှူပါတယ်တပူလေးလှူပါတယ်ဇနီးကလည်းပဲဆွမ်းဆွမ်းလေးတွေလှူဒန်းလိုက်ပါတယ်
ေးအဲ့ဒါဆိုရင်တော့မင်းတို့ကိုမင်းတို့ကုသိုလ်ကအကျိုးပေးပြီဒါရမလို့မင်းတို့ထိုက်နေမင်းတို့ကံရတာမင်းတို့ဟာမင်းတို့ပဲကဲကဲကဲဒီကနေပြီးတော့သွားအဲ့ဒီရွှေတွေသွားပြီးတော့တိုက်ကြဆိုပြီးတော့တခါတည်းလူတွေလှုပ်လိုက်တာလှုပ်လိုက်တဲ့လူတွေကဟိုလဲရောက်ကိုအဲ့ဒီထွန်းတော့ဘာတော့ထွန်းစားမြေကြီးတွေကရွှေဖြစ်နေတဲ့အခါဟာဒိုးရှင်ဘရင်ကြီးရဲ့ရွှေတွေဟာဒိုးရှင်ဘရင်ကြီးရဲ့အဲခါလေရွှေတွေဟာဆိုပြီးတော့ယူလိုက်တာရွှေကမြေဖြစ်သွားအာဒီလူရွှေရလဲဘာရွှေလဲဟာခုနရွှေအခုမြေဖြစ်နေပြီဆိုပြီးတော့ရှင်ဘရင်ထံသွားပြောတော့ရှင်ဘရင်နေပါဦးမင်းတို့ကဘာဖြစ်လို့ဘလို့ဖြစ်တာတော့ဆိုတော့မှကျွန်တော်မျိုးတို့လည်းအရှင်မင်းကြီးရဲ့ရွှေအရှင်မင်းကြီးရဲ့ရွှေဆိုပြီးတော့တည်လိုက်တာရွှေကနေမြေဖြစ်သွားတယ်ဆိုတော့အာမင်းတို့အဲ့ဒါမှားနေပြီငါရွှေမဟုတ်ဘူးမောင်ပုံနာရဲ့ရွှေတဲ့ဘုသူရွှေရတော့မောင်ပုံနာရဲ့ရွှေတဲ့ဆိုပြီးတော့မင်းတို့အဲ့ဒီတိုင်းသာယူခဲ့ဆိုတော့မှအဲ့ဒါရတယ်အဲ့မှာပုံပြရတယ်ကဲမေးတယ်ဟာဒီလိုမျိုးပိုင်ဆိုင်တဲ့ပုံကိုရှိသလားမရှိပါဘူးဒါဆိုရင်တထေးပွဲပေးလိုက်အဲ့တော့ဘုန်းကြီးတို့တွေအဲ့နေရာမှာတခုတတိထားเสียကကုသိုလ်ကောင်းမှုဟာအကျိုးပေးတဲ့နေရာမှာအားလုံးလူတွေ့သမျှကိုအကျိုးပေးတာမဟုတ်ဘူးကုသိုလ်ကံနဲ့ဆက်တဲ့သူကိုပဲအကျိုးပေးတာကြည့်လေရေကြီးရရွှေဖြစ်တယ်မဘုံနာတို့လည်းရွှေကိုရွှေလို့ပဲမြင်တယ်ရွှေဖြစ်တယ်။ဟောဟိုပုဂ္ဂိုလ်တွေကဘယ်လိုဖြစ်လဲ။ဘယင်ရွှေဘယင်ရွှေဆိုပြီးတော့တဲလိုက်တာရွှေရနေဘာဖြစ်သွားလဲ။မြေဖြစ်သွားတယ်။ဒါကြောင့်မလို့တယောက်နဲ့တယောက်ကံအကျိုးပေးကွာသွားတာနဲ့အများအကျိုးတရားတွေဟာမတူတော့ဘူး။ဒါကြောင့်မလို့ကိုဟာကောင်းကျိုးနဲ့ထိုက်တန်အောင်ကြိုတင်ပြီးတော့ကုသိုလ်ကောင်းမှုများများပြုထားဖို့အင်ပတန်အရေးကြီးတယ်နော်။ဒီရွှေတွေဟာရှင်ဘရင်ကသူ့တဲ့ဩဇာရှိတာပဲသူ့တဲ့ချမ်းသာတာပဲရှင်ဘရင်ရွှေလို့ပြောလိုက်တာ ਨੇ မြေကြီးဖြစ်တယ်။ဒါရမလို့အိမ်မှာနေကြတဲ့မိသားစုအချင်းချင်းမှာလဲတချို့သားသမီးလေးတွေအကုသို့များတယ်။အာသူ့ရောက်လာတာ ਨੇ ဒုက္ခတွေရောက်။အဲ့ခါကျရင်သူ့အပြစ်တင်ရမှာမဟုတ်ဘူး။ဩသူ့ဆူတောင်းတဲ့အထဲမှာမိကောင်းဖာကောင်းဆရာကောင်းသမားကောင်းတွေ့ပြရစီလို့ဆူတောင်းခဲ့တာ။သူ့မှာအကုသို့တွေများပြီးဒုက္ခကြိုးတွေပေးနေတယ်။အဲ့တော့ငါ့ကိုငါတို့သူ့ကယ်မှာပဲဆိုသူ့ရဲ့ကုသို့ကောင်းမှုတွေသူ့လည်းပြုခိုင်းသူပြုခိုင်းလို့မရလဲကိုကပြုပေးသူသာဓုခေါ်ခိုင်းပြောရလို့ရှိရင်ကိုသားကိုသမီးကိုမိဘပဲဖြစ်စီပေါ့နော်ကိုနဲ့ဆက်ဆက်တဲ့ပုဂ္ဂိုလ်ကြီးကောင်းကျိုးရစေခြင်းရင်အကုသို့ရှောင်ခိုင်းတဲ့အလုပ်ကိုလည်းလုပ်ရတယ်ကုသို့ကိုရအောင်လည်းပဲကိုကဆောင်ပေးဆောက်ရှောက်ပေးရတယ်ဒါဘုန်းကြီးတို့ဗောဓဘာသာတွေမှာရှိပြီးသားပဲမကောင်းမြတ်တာကောင်းရာညွန်လက်အတက်တင်စီဆိုတာမရှိဘူးလားအဲအဲ့ဒါအမတန်ရေးကြီးတယ်တချို့ကလေအဲ့နင့်ကြောင့်ငါတို့ဒုက္ခရောက်တာနင်းအတုံးကိုမကြဘူးအဲအပြည့်ပဲပြောနေလို့မရဘူးသူ့မှာအကုသို့နေပြီးတော့ကုသိုလ်တွေများသွားအောင်အကုသို့ရဲ့အကျိုးတွေနောက်ဆုတ်ပြီးတော့ကုသိုလ်ရဲ့အကျိုးတွေကရှေ့တိုးအောင်မလုပ်ရမလဲတရားနဲ့လေကုညီရတယ်တဲ့ဘာနဲ့ကုညီရတော့တရားနဲ့ကုညီဖို့လည်းမမေ့ပါနဲ့တခါတည်းရန်ကြလို့ရှိရင်မိသားစုထဲမှာဟာ तू ကအကုသို့ကိုဒုက္ခတွေများနေတဲ့ခါကျရင်ဘုန်းကြီးတို့ရန်ကုန်နေမှာမလုပ်လဲဆရာတော်ဖရာကြီးဖရာဒီပြို့တို့ဒုက္ခတွေနည်းနည်းများနေလို့ဟောဒီပြို့ရဲ့ตาလေးကိုမေတ္တာပို့ပေးပါအောင်ဖရာမဟာတော့မေတ္တာဆိုတော့ကိုပို့မှာကိုကုသိုလ်အကျိုးထူတာသို့တော်ဆရာတော်ကြီးတွေရဲ့မေတ္တာနဲ့ဒီပြို့ရဲ့ตาလေးကိုဖရာဆရာတော်ရဲ့ตาလေးအမှန်နဲ့ဒီပြို့တို့အပ်ပါတယ်ဖရာလှူပါတယ်ဖရာဆရာတော်ဖရာကြီးစောင့်ရှောက်ပေးပါဖရာဟောဒီလိုလေးဆက်ဆက်လိုက်တာနဲ့ကိုဆရာတော်ဖရာကြီးတွေရဲ့သီလသမာဓိပညာတကောရဲ့အကျိုးဆရာတော်ဖရာကြီးတွေရဲ့တရားရဲ့ကြောင့်ထိုပုဂ္ဂိုလ်ဟာကုသိုလ်လေးတွေစိတ်ကလေးတွေဖြစ်သွားတယ်ဆရာတော်ဘုရားကြီးတွေရဲ့ဝေယဝစ္စတွေလုံရင်းနဲ့ဆရာတော်ဘုရားကြီးတွေရဲ့အကျိုးလေးဆောင်ရွက်ရင်းနဲ့အဲ့ဒါလိုကုသိုလ်လုပ်ပေးလိုက်တာဟောဟိုအကုသိုလ်တွေကယော့သွားတယ်ဒါကြောင့်မလို့ဘုန်းကြီးတို့တွေဒုက္ခတွေတွေ့တဲ့အခါထိုင်ကြီးနေရမှာမဟုတ်ဘူးနီလန်းရှာရမယ်ပါရှာရမှာလို့နီလန်းရှာဆိုတာသူတော်ကောင်းထံချင်ကပ်ပါသူတော်ကောင်းတရားနာပါသူတော်ကောင်းတို့ရဲ့ဝေယဝစ္စကိုဆောင်ရွက်ပေးပါအဲ့ဒါဘာဖြစ်တဲ့အကုသို့ကိုရတရားချေတာအကောင်းဆုံးနည်းပဲမှန်လားအာဟိုဓာတ်တွေနဲ့ဘုရားကမှအန္တရာယ်ရှိသေးတယ်သူတော်ကောင်းထံချင်းကဲမယ်သူတော်ကောင်းတရားကြားနာမယ်သူတော်ကောင်းရဲ့အဆုံးအမတိုင်းလိုက်နာကျင့်သုံးမယ်ဆိုရင်အိုးအော်ဆရာကောင်းတဲ့အကျိုးတွေပေးမှာနော်ဟောအခုလည်းပဲမဘုံနာတို့တတိဖြစ်သွားတယ်အဲ့ဒီမှာရှင်တတိဖြစ်တဲ့ပုဂ္ဂိုလ်ကနေသူသားနဲ့မဘုံနာရဲ့သမီးလေးနဲ့ပေးစားမယ်ဆိုတော့မဘုံညာမဖြစ်ပါဘူးရှင်တတိမင်းတဲ့အဲ့ဒီမှာအဲတခုကြံတယ်ဗာလဲဆိုတော့မောင်ပုံနာတို့အိမ်မှာအိမ်သစ်ယာသစ်သထေးလေးဖြစ်ကြအာမြတ်စွာဘုရားနဲ့တန်ဃာတွေပင့်ဆွန်နေကတရားတွေနားလိုက်တာမောင်ပုံနာရောသူ့ဇနီးရောသူ့သမီးရောတရားဒူတရားမြတ်
ရပြီးတော့သောတာပန်ဖြစ်သွားတယ်။သုံးလုံးဘာဖြစ်သွားလဲ။အဲ့ဒီမှာလေတစ်ချက်ကလေးဘာသွားတွေ့လဲဆိုရင်သူ့ယောက်ျားကလည်းမျက်နှာသေးရေတို့တဘူတို့ကတ်တယ်သူ့မယားကလည်းပဲဆွမ်းနေဆွမ်းနေကတ်တယ်ဘာလေးဆူတောင်းတယ်ဆိုစာထဲမှာတွေ့တယ်။ဤကောင်းမှုကြောင့်တဲ့အရှင်ဘုရားများသိမြင်တဲ့တရားသူတရားမြတ်သိပါရစေဖုရားတဲ့အင်မတန်ကောင်းတယ်ဘာတောင်းတာလဲတရားသူတရားမြတ်သိပါရစေတဲ့ဘုန်းကြီးတို့လည်းဆုတောင်းတဲ့အခါမှာအဲ့ဒါလေးသတိထားတယ်တခါကြီးတဲ့အဲ့ဆုတောင်းလေးသုံးခုရှိတယ်လိုက်ဆိုကြည့်သိတဲ့သမြတ်တရားအမှန်သိပါရစေအဲ့ဒါတော့ကုသိုလ်ကောင်းမှုလို့ရင်ဘယ်လိုဆုတောင်းမှာလဲသိတဲ့သမြတ်တရားအမှန်သိပါရစေဒုတိယဆိုလိုက်မယ်ရှိသင့်သမျှတစမကျန်ရှိပါရစေလွယ်လွယ်ပြောရင်သိပါရစေရှိပါရစေဟောပါလားရှိတယ်ဆိုတာဥစ္စာပစ္စည်းတစ်မျိုးတည်းမဟုတ်ဘူးမိကောင်းရှိရမယ်မိကောင်းဖာကောင်းရှိရမယ်ဆရာကောင်းတမကောင်းရှိရမယ်အကုန်လုံးပဲပြန်ပြောမယ်သိသင့်သမျှတရားအမှန်သိပါရစေရှိသင့်သမျှတစမကျန်ရှိပါရစေဖြည့်ပေးလိုသမျှလှူဒန်းလိုသမျှစိတ်တိုင်းကြဖြည့်ပေးနိုင်ပါရစေလှူဒန်းနိုင်ပါရစေနံပါတ်3ကလူအချင်းချင်းဖြည့်ပေးလိုသမျှတခါတရံပတ်စံလိုတယ်တခါတရံဥစ္စာလိုတယ်တခါတရံဝေယဝိစာလေးလိုတယ်တခါတည်းရန်ကျမ်းမာရေးအရာစေဝါလေးတွေဘယ်လိုစေဝါလေးတွေသုံးဆွဲရမလဲလိုအပ်တဲ့ဟာလေးတွေကိုဖြည့်ပေးနိုင်ပါရစေအလွယ်ပြောလို့ရှိရင်တော့လှူဒန်းနိုင်ပါရစေသုံးခုနော်သိပါရစေရှိပါရစေဖြည့်ပေးနိုင်ပါရစေနံပါတ်3ကိုတနည်းပြောမယ်ဆိုရင်တော့လှူဒန်းနိုင်လှူကျင်တဲ့လောက်ကိုလှူဒန်းနိုင်ပါရစေသုဒ္ဓဘုရားသုံးခုအဲ့ဒီပေါ်မှာအထွတ်တင်ပြီးတော့ဗာလေးတောင်းရမလဲဆိုလိုက်ကြည့်နော်သူတော်ကောင်းတရားကိုအလိုရှိတိုင်းအထုံနိုင်ပါရစေအဲ့လေးခုမြောက်သိပါရစေရှိပါရစေဖြည့်ပေးနိုင်ပါရစေတရားကိုအလိုရှိတိုင်းအထုံနိုင်ပါရစေအဲ့ဒီမောင်ပုံနာတို့သူသမီးတို့သူမယားတို့ဟာအဲ့ဒီလိုမျိုးစိတ်ဆန္ဒကတရားသူတရားမြတ်ရကျင်တဲ့စိတ်ဖြစ်တဲ့အတွက်ကြောင့်လေဖရာတရားနာလိုက်တာသောတပန်အရိယာဖြစ်သွားတယ်။အဲ့ချိန်မှာတထေရနေပြီးတော့သူသမီးလာတောင်းတော့အရှင်တထေမင်းနဲ့အရှင်တထေတို့ကမိစ္ဆာအယူရှိတယ်ကျွန်တော်တို့ကတမ္မာအယူရှိတယ်ဒါကြောင့်မလို့ပေးစားလို့မဖြစ်ပါဘူးမပေးစားဘူးအဲ့ဒါတပည့်ရပုဂ္ဂိုလ်တွေလည်းမင်းဟာကွာတထေအိမ်မှာမင်းလှူစားခဲ့တာမင်းအခုတထေဖြစ်တာတော့မှန်တယ်မင်းသမီးကိုသူတို့ကတောင်းတာပေးလိုက်ပါမပေးနိုင်ဘူးတဲ့သူတို့ကမိစ္ဆာကျွန်တော်တို့ကတန်မာတဲ့နောက်ကြတော့ဟိုကပြောလာမှကပြောပြီးတော့ဝိုင်းပြီးတော့ကဲကွာမင်းသမီးကတန်မာဖြစ်နေပြီပဲတန်မာဒိဋ္ဌိအယူမှန်ရှိနေပြီပဲသူနဲ့ပေးစားလဲမင်းသမီးကတရားမပြတ်ပါဘူးကွာပေးစားလိုက်ပါဆိုတင်းဝိုင်းပြောတာနဲ့မှအဲ့ဒီမိစ္ဆာဒိဋ္ဌိရဲ့သားနဲ့သူသမီးနဲ့ပေးစားလိုက်တယ်ပေးစားလိုက်တော့သူသမီးမိစ္ဆာဒိဋ္ဌိသားတော့ပါသွားတော့ဟာဟိုလဲရောက်ကသူသမီးကစိတ်ဆင်းရဲတာဖရာလည်းမဖူအောင်တရားလည်းမနာရတော့ဘူးသူတော်ကောင်းနေနဲ့လည်းမဖူးမတွေ့ရမိစ္ဆာဒိဋ္ဌိနဲ့မတွေ့ရစိတ်ဆင်းရဲကိုဆင်းရဲနဲ့တခါတည်းဝါထွန်းမှာရောက်သွားလိုက်တာဝါချွတ်ခါနေနေပြီ15လောက်ပဲကျန်တော့တယ်အဖေသမီးတော်ထောင်ထဲရောက်နေသလိုပဲဖះမရှိတရားမရှိနဲ့မိစ္ဆာဒိဋ္ဌိကြားထဲမှာနေရတာမပြောဘူးအဖေသမီးကိုကဲပါဦးဆိုတော့မှကဲငါသမီးဒါဆိုတော့နီလန်ပေးမယ်ရောဆိုပြီးတော့ပတ်စံပို့လိုက်တယ်အဲ့ဒီပတ်စံနဲ့သမီးနီလန်ရှာပြီးတော့တရားကျင့်နိုင်အောင်အားထုတ်ပါကုသိုလ်လုပ်နိုင်အောင်အားထုတ်ပါဆိုတော့မှဘာလုပ်တယ်လဲဆိုတော့ပြည်တစားမှငားလိုက်တာဘာငားလိုက်တာလဲပြည်တစားမှသီရိမာဆိုတဲ့ပြည်တစားမှတယောက်ကိုသွားပြီးတော့အကူကြီးတောင်းတာတကယ်ချင်းလဲဖြစ်တော့သီရိမာတဲ့ငါတရားကျင့်ကြံလို့ငါယောက်ျားကိုပြုစုပေးဖို့အတွက်15ရက်လောက်ပြုစုပေးပါအဲ့ဒီမှာအတပြားတနေ့ကို1000တနေ့1000ပေးပြီးတော့အဲ့ဒီ15ရက်စာပေးပါတယ်ဆိုတော့ဟိုကလည်းအာတပြားတထောင်တနေ့ရမှာပဲရတယ်ပြုစုပေးမယ်အဲသူ့ယောက်ျားပြောသူ့ယောက်ျားရတယ်အဲကျန်တဲ့ဟာဝီကျန်တဲ့ဟာလှုပ်ရှင်တာလှုပ်အဲဆိုပြီးတော့အဲ့ဒီမှာတီတီမှာသူ့အိမ်ခေါ်အဲသူ့ယောက်ျားပြုစုဖို့စောင့်ရှောက်ဖို့ထားပြီးတော့သူကဘာလုပ်လဲ
ตางาโรดิเปนเนนี่ไดเปนเนนี่ไดเปนเตียนาเตียซุยนุยเตียอาทุอาซวนนี่กะลุเอตโรเนเตยะเลยอกเกียวตะคาเดตัวเรามีบ่จอมมาเช่หอเปียวหอบ่ลิคาเดโหเปยยีนี่มาบ่เอ้อตุยอกจากะดีမျိုးသမီးကိုကြည့်လိုက်တယ်ဩဆင်းရဲမှာတော်တော်အားတယ်မျိုးသမီးပဲတလောက်ကောင်းမှမှချမ်းသာတာနေရတာတော့မှဟိုဘာမဟုတ်တယ်ကတုံးနေကို တော့တော့တုံးလာပဲကျက်သူရမရှိဘူးနဲ့အဲ့ဒီသူ့ယောက်ျားကပြောတာကိုဟိုတီတီမှာဆိုတယ်ပြည်သာမကကြားသွားတဲ့အခါဩသူ့မရဘော်မှာသူစိတ်ကိုနေပြီတစ်ချက်ကလည်း15ရက်ဒီပါလောက်သူ့အိမ်မှာနေလာတဲ့အခါကျတော့သူ့ကိုယ်သူအငှားမရလို့စိတ်ကမရှိတော့ဘူးသူ့ကိုယ်သူကိုယ်ပိုင်လို့ထင်လာတော့တာအဲ့ဒါလို့လည်းပြောပြီးတော့တခါလေအေးဒီယောက်ျားကတော့သူ့မရကိုပြည့်စည်စေချင်တာပဲအဲ့တော့ သူအစာဖြည့်စီးတဲ့မဲ့ဟာဆိုပြီးတော့ခိုင်ပါ။ဟောပုပ္ပစုနေတဲ့အိုးကြီးခါတယ်မချသွားပြီးတော့လောင်းမလို့အဲ့ဒီချိန်မှာတိတိမှာလာနေတာကိုဥဒ္ဒရာကလည်းတွေ့တယ်။အေးသူငါ့ကိုအဲဖြည့်စီးမလို့ငါ့ကိုနှိပ်စက်မလို့လာနေတာနဲ့တူတယ်။ဒါမှသူချက်ချင်းစိတ်ပြောင်းလိုက်တယ်။ခုနဘုန်းကြီးပြောပြီးသားပြီနော်။သူမကောင်းရင်ကိုကဘာလို့ရမလဲ။ကောင်းရမှာသူရောသာထွက်ရင်ကိုကမေတ္တာပို့ရမှာလက်တွေ့က
နေလေဥမယ်ပေါ့နော်သူကျေးဇူးတရားအမတန်များတယ်အာပင်လေရီတရားမှနေလေဥမယ်သူကျေးဇူးအမတန်များတယ်ဆိုပြီးတော့ခါတယ်ဂုံကျေးဇူးတတိယပြီးတော့အကယ်၍ငါသည်သီရိမာအပေါ်မှာဒေါသအမျက်ထွက်လို့ရှိရင်သူလောင်းလိုက်တဲ့အပူတွေဟာငါ့ကိုတကယ်ပဲလောင်ကျွမ်းသွားပါစေအကယ်၍ငါကမေတ္တာမပြည့်ဘူးသူ့ပေါ်မှာမေတ္တာမှန်တယ်ဆိုရင်သူလောင်းလိုက်တဲ့အပူတွေဟာငါ့ကိုဒုက္ခမဖြစ်ပါစေနဲ့အဲ့ဒါလို့စိတ်ထဲမှာတခါလဲတစ္ဆာပြူတဲ့သဘောမေတ္တာပို့တဲ့သဘောနဲ့လုံနေလိုက်တာဟောအနာနာလေးတွေရောက်တော့တခါလဲသီရိမာတကယ်ပဲလောင်ချလိုက်ဒါဘာဖြစ်သွားလဲမဖြစ်သွားတော့ဟာငါယူခဲ့တာအေးများအေးလို့လာဆိုပူရရသွားယူပြီးလောင်းနေဘာဖြစ်ဘူးအဲ့ဒီချိန်ခါမှာသီရိမာရဲ့စိတ်ထဲမှာအချိန်ဆန်ငါမှားသွားပြီငါကိုပတ်စံငွေကြေးပေးပြီးတော့စားချောက်ထားတဲ့ပုဂ္ဂိုလ် तू ကတကယ်ဆိုအင်ရှင်မအဲ့ဒါကိုငါကိုကိုကိုအင်ရှင်ထင်ပြီးတော့ငါသွားဖြစ်စီလိုက်တာဒီလိုသူတော်ကောင်းမှဖြစ်စီရင်တော့ငါမတောင်းမှန်ရင်တော့ငါခေါင်းတော့ခုနစ်ကွဲတော့မှာပဲမဖြစ်ဘူးမဖြစ်ဘူးဆိုပြီးတော့ခြေသလုံးဖက်တောင်းမှန်တာ तू မှားသွားတဲ့အကြောင်းပေါ့နော် तू ဒေါသထွက်ပြီးတော့အဲဒီလိုလုံးလိုက်ပြီးတဲ့အကြောင်းဒီခါမှာဆိုတော့ဥဒ္ဒရာကပြောတယ်ကျမကတော့တီးခံပြီးသားပါပဲတဲ့အဲ့တော့သင်တီးခံစီခြင်းလို့ရှိရင်ကျမအဖေထံမှာတောင်းပါတောင်းပန်ပါတဲ့အဖေထံမှာတောင်းပန်ပါဘယ်မှာတော့အဖေထံမှာတောင်းပန်ပါဆိုတော့အာသင်ရဲ့အဖေပုံနာတထေးကြီးထံတောင်းပန်ဆိုသွားတောင်းပန်ဆိုတော့မဟုတ်ဘူးတဲ့ပုံနာတထေးကြီးဟာအကျွန်ုပ်ရဲ့လောကအဖေတဲ့ဘာအဖေလဲတော့လောကအဖေတန်တရာအဖေပဲဖြစ်တယ်ကျမရဲ့အဖေအရင်ကဓမ္မအဖေကဂေါရမမြတ်စွာဘုရားဓမ္မအဖေကဘာလဲအဲဝိဝတ္တဆိုတာတန်တရာမှလွတ်အောင်ပို့ဆောင်မဲ့အဖေကတော့ဖြင့်ဂေါရမဘုရားပါတဲ့ဘုရားထံသွားတောင်းပန်ပါဆိုတော့ဟာဘုရားနဲ့ကျွန်ုပ်နဲ့မရင်းနှီးဘူးရတယ်ရတယ်သူပဲစီမံပေးမယ်ဆိုပြီးတော့တိရီမာတို့ဒါကြတဲ့ဘုရားထံခေါ်သွားဘုရားထံတောင်းပန်ခိုင်းဘုရားကလည်းအဲ့ဒီမှာတရားတွေဟောပြ။အော်တိရီမာကိုအကြောင်းပြုပြီးတော့ဥဒ္ဒရာကိုအကြောင်းပြုပြီးတော့ဟောလိုက်တဲ့တရားဟာအသစ်ဆန်းမဟုတ်ဘူးဒကာကြီးတို့ဒကာမကြီးတို့ခုနပြောလိုက်တဲ့အောင်နိုင်ကြောင်းတရားပဲနှစ်ပါးလဲ၄ပါးပဲဆိုကြည့်မယ်ဒေါသအမျက်သူကထွက်မထွက်ကိုကအောင်နိုင်တာဒေါသကိုဘာနဲ့အောင်ရမှာလဲမေတ္တာနဲ့အောင်ရမယ်ဘာနဲ့အောင်ရမှာတော့အဲ့ဒီမေတ္တာကိုလည်းပဲဘုန်းကြီးတွေပါစက်ကလေးကလှုပ်စီလှုပ်စီနဲ့အတန်လေးထွက်ရွတ်တာတဲ့လက်တွေကြာကြာစိတ်ထဲမှာနှစ်နှစ်ကာကာသူ့အကျိုးကိုလိုလားတဲ့စိတ်သူချမ်းသာစေခြင်းနဲ့စိတ်ကလေးကိုငွေပြီးတော့တကယ်မေတ္တာဖြစ်အောင်လဲကြိုးစားပါအများစုကမေတ္တာတာပို့နေတာစိတ်ကအာရုံမရောက်ဘူးပြောရလို့ရှိရင်လိုရင်းမရောက်ဘူးဒါကြောင့်မေတ္တာပို့တဲ့အခါမျက်စီတွေမေ့ပြီးတော့မှတခါတဲ့မေတ္တာအာရုံစီရောက်အောင်ပွားပါဒါကတော့မနှောနဲ့ဝစီကံနဲ့ပို့တာတကယ်ကာယကံမြောက်ကတော့ဘာလို့ရမလဲပြောတာလေကာယကံမေတ္တာဝစီကံမေတ္တာအများကြီးလို့လေဘောကြီးတို့မြတ်စွာဘုရားဟောတဲ့အထဲမှာဘာတခုရှိတယ်ဆိုရင်တာတော်ဒီပေါ့နော်အချင်းချင်းတပါးနဲ့တပါးသွားတွေ့တယ်
သွားတွေ့တဲ့အခါကျတော့အဲ့ဒီတန်ခါကဥဒိတာဆိုပါဆိုဥဒိတာမရှိဘူးဘယ်လိုမေးလဲဟိုဥဒိတာဆိုတဲ့ကောင်ဘယ်သွားတော့ဖေ။အဲ့လိုမပြောရဘူးတဲ့ဥဒိတာဘယ်ကြွပါသလဲဖေ။စကလုံးမှာမေတ္တာတန်လေးပါရဟိုဥဒိတာဆိုတဲ့ကောင်ဘယ်သွားတော့ကဲကြည့်ပါဦးဘုန်းကြီးကဥဒိတာဆိုတဲ့ကောင်ဘယ်သွားတော့ရှိတယ်စကလုံးထဲမှာမေတ္တာမပါဘူးဒါရမလို့ဘုန်းကြီးတို့တွေစကလုံးထဲမှာလဲမေတ္တာပါရမယ်ယဟန်တန်ဃာနဲ့ပြောမှမဟုတ်ဘူးအချင်းချင်းစကားပြောတဲ့အခါမှာလဲအကျိုးလိုလားတဲ့စိတ်မေတ္တာလေးနဲ့ပြောပါအားလုံးကြားဘူးတာပဲနော်မေတ္တာဟာမုံဒီပါဇက်ကပဲထွက်တာချစ်ဆေးဆိုတာလဲဒီပါဇက်ကပဲထွက်တာဘုန်းကြီးတို့တွေဟာဘာဖြစ်လို့မချမ်းသာတယ်လဲလို့မေးလို့ရှိရင်ဒီနေတာရဲ့အကျင့်နေတာပါလေပါလေအကျင့်နေတာအတိရနေတဲ့အခါကျတော့ဘယ်လိုလုပ်လို့လောကမှာမသိတော့လဲအာမထုတ်ဖြစ်ဘူးတခါတည်းံသိတာသိတယ်လက်တွေ့မကျင့်တော့လဲအာမထုတ်ကြရဘူးဒါကြောင့်မလို့အတိများများနဲ့အကျင့်များများကျင့်ထားတဲ့ပုဂ္ဂိုလ်တွေကလောကမှာချမ်းသာကြတာပဲနော်အဲအဲ့ဒီမှာတခါတည်းဒုတိယလေးဆိုကြည့်လိုက်ပါမယ်နော်သူကမကောင်းကိုကเออโลกเเม่มาโกก้าวไม่ก้าวสุดาโกตี้บ่โกไม่ก้าวหยังโกเบ้ทุกข์ยอกมาโกก้าวหยังโกเบ้ชันตามาถ้าอย่างบ่รู้โกโกโกก้าวไม่ก้าวลิจิ่นเน่เนาะอติตริท้าเเห่าลีอเมยดันลิจิ่นท้าบ่รู้บ่าเด้มะเน่คิงพ่อจีโดตุรีเอยาทะญัณหาลีมะติคิงกระเดะอะเมศีลีป่วนไลดาเน่စိတ်ထဲမှာနှလုံးသွင်းတာဒီနေ့ငါအာကုသို့မရအောင်နေမယ်ငါအာကုသို့မဖြစ်အောင်နေမယ်ဒီနေ့ငါကုသို့ရအောင်နေမယ်ကုသို့ဖြစ်အောင်နေမယ်အဲ့ဒီစိတ်ကလေးကိုမနဲ့ခင်းယသိနှလုံးပွင့်ကလေးကအဲ့ဒီစိတ်ကလေးဒါထားမယ်ဆိုရင်ဘုန်းကြီးတို့တို့ဟာတဖြည်းတဖြည်းအာကုသို့တွေနဲသွားမှာအဲစိတ်ထဲမှာဖြစ်ချင်ရဖြစ်กว่าအာယုန်တွေဘာနဲ့တွေ့တွေ့အာကုသို့အာယုန်တွေ့လေလောက်ချလိုက်မှာပဲကုသို့အာယုန်တွေ့လေလောက်ချလိုက်မှာပဲဆိုရင်ဘုန်းကြီးတို့ဟာအကုသိုလ်ဖြစ်ဖို့ပဲများတယ်ကုသိုလ်ဖြစ်ဖို့ကအမတန်အပသွားလိမ့်မယ်။ဒါကြောင့်မလို့မနဲ့ကင်းမနဲ့ညံ့မသိခင်ကလေးကကိုကိုကိုဂရုစိုက်လိုက်ပါ။ငါအကုသိုလ်ဖြစ်အောင်နေမယ်။ငါကုသိုလ်ရအောင်နေမယ်အစ်စိတ်ကလေး။နော်။အခုထားပါတော့ဒိခါထက်တဲ့ကုသိုလ်လုပ်တယ်။အာရှင်ပြုတဲ့ကုသိုလ်လုပ်တယ်။ဒါတွေကရှင်းရှင်းပြောလို့ရှိရင်သူတော်ကောင်းတရားကိုကိုကများများကြည်ညင်တဲ့အတွက်ဘုရားသာသနာနဲ့ဆွေမျိုးဆက်တာယဟန်သွားတာမဟုတ်ဘူးရှင်ပြုတ်ပေးလိုက်ုံနဲ့တရားရသွားတာမဟုတ်ဘူးဆွေမျိုးဆက်လိုက်တာသာသနာနဲ့ဆွေမျိုးဆက်တော့သာသနာကအဆုံးအမတွေသိရတယ်အဲ့ဒီအဆုံးအမတွေကိုယ်တိုင်မြင်ရတယ်သိရတယ်မြင်ရတယ်အဲ့ဒါကိုယ်ကိုယ်တိုင်ကျင့်ခွင့်ရတာဒါကြောင့်မလို့ရှင်ပြုတ်ယဟန်ခံနေဆိုတာဟာဘုရားသာသနာနဲ့နိနိကက်ကက်ဆွေမျိုးဆက်တာဖြစ်တဲ့အကြောင်းမလို့ဒီရှင်ပြုတ်နေတဲ့ကာလာလေးမှာကိုကိုကိုအရင်ကတည်းကပြောရင်ပြီးခဲ့တဲ့လကတည်းပြီးခဲ့တဲ့နေ့ကတည်းပြီးတော့ကောင်းအောင်အထုတ်ရင်အမတန်အကောင်းဆုံးပဲဘုန်းကြီးတို့ဖခင်လက်ထက်ကဆိုလို့ရှိရင်ခုနှစ်ရက်တိုင်တိုင်အနာလုတ်တယ်ဆိုလဲခုနှစ်ရက်တိုင်တိုင်ပဲဟောဘုန်းကြီးတို့အညာဒီမှာလဲဟိုအရင်တော့ဆိုရှိပါတယ်ကိုသားသမီးတွေရှင်ပြုတ်တယ်ဆိုလို့ရှိရင်ဖေးမေးတွေပါဥပုပ်လိုက်ဆောင်ဖေးမေးတွေဥပုပ်လိုက်ဆောင်ဒါအမတန်ကောင်းတယ်ဘာကြောင့်လို့ဆိုတော့အော်ကိုသားလေးကိုကိုဆယ်ပါးတီလာနဲ့ပူဇော်လိုက်တယ်။ယဟန်ဆိုလည်း220 90နဲ့ပူဇော်တယ်။ဒိုးလည်းပဲအဲ့ဒီရက်ကလေးတွေမှာအရင်တက်ပို့ပြီးတော့ကောင်းအောင်နေတယ်ဆိုတာအမှန်တရားရေးကြည့်တယ်။နော်။ဒါကြောင့်မလို့အဲ့ဒီပြိုင်တဲ့အထဲမှာအဆိုးပြိုင်တာနဲ့အကောင်းပြိုင်တာကြုံလာရင်ဘာကိုပြိုင်ရမှာလဲ။အကောင်းများများပြိုင်ဖို့အရေးကြီးပါတယ်။အဲ့ဒါလို့မြတ်စွာဘုရားကတရားဟောလိုက်တဲ့အခါမှာတရားဆုံးသွားပြီဆိုကြပါတော့ဗျာ။တရားလည်းဆုံးရောတကယ်ဆိုပြီးတစားတိရိမာဟာအဲသူ့ရဲ့အတိုင်းနာဆိုရင်ဖျားဖူးရစရာအကြောင်းမရှိဘူးအခုတော့အတိကာမကနေပြီးတော့ခွင့်လွတ်ပြီးတော့မေတ္တာပွားလိုက်တဲ့အတွက်ဟောတိရိမာလည်းဖျားထံရောက်ဖျားကလည်းအဲ့ဒီတရားဟောလိုက်တာစာထဲမှာပါတယ်ဒေသနာဝတ္တာနေတဲ့ဖျားတရားဟောတဲ့ဒေသနာအဆုံးမှာတိရိမာတတ်ထိတိရိမာပြီးတစားမနဲ့တကွပင်စတတာဟိအိတ်သူယိတဲ့အချံယံဖြစ်တဲ့အမျိုးသမီး900တို့သည်သောတပတ္တိဖလေဒိဋ္ဌိဝိသိကိစ္စာကင်းကွာသောတပတ္တိဖို့သော
ောတာပန်အရိယာအစစ်၌ပဋိဒိဋ္ဌိတည်ခဲ့ပါတယ်တဲ့ဟောဩဒရာဥပါတိကာမကောင်းလိုက်တာသူတင်ကောင်းကျိုးရတာဟုတ်ကဲ့လားမဟုတ်ဘူးသိုးတဲ့သီရိမာပါကောင်းကျိုးရသွားတယ်အဲ့ဒါသူတော်ကောင်းပဲသူတော်ကောင်းဆိုတာကိုကောင်းလိုက်တဲ့အတွက်ကိုတင်ကောင်းကျိုးရတာမဟုတ်ဘူးသိုးတဲ့ပုဂ္ဂိုလ်ပါဘာဖြစ်သွားလဲကောင်းကျိုးရသွားတယ်ဒါကြောင့်မလို့ဘုန်းကြီးတို့တူတူအားလုံးရှင်ပြုယဟန်ခံပဲလှုပ်လှုပ်ကြံတဲ့ဘယ်ကုသိုလ်ပဲလှုပ်လှုပ်ဘုန်းကြီးကုနာပြောခဲ့တယ်လို့ပဲကိုကိုကိုအမြဲတမ်းသတိလေးထားပြီးတော့ငါစိတ်ကအကုသိုလ်စိတ်ဖြစ်နေတာလားကုသိုလ်စိတ်ဖြစ်နေတာလားငါအပြောကအကုသိုလ်ဖြစ်နေသလားကုသိုလ်ဖြစ်နေသလားငါကာယကံကအကုသိုလ်ဖြစ်နေလားကုသိုလ်ဖြစ်နေသလားကိုကိုကိုပြိုင်ပွဲလုပ်ရမှာဘုရုပြိုင်ပွဲလေကိုကိုကိုပြိုင်ပွဲလုပ်ရမှာအကုသိုလ်ဖြစ်နေသလားကုသိုလ်ဖြစ်နေလားအကုသိုလ်ဖြစ်တယ်ဆိုရင်ချက်ချင်းဖြော့ချက်ချင်းဖြက်ကာလေကုသိုလ်ဖြစ်အောင်လုပ်အဲ့ဒါလိုစိတ်တိုင်းစိတ်တိုင်းပြောတိုင်းပြောတိုင်းပြူတိုင်းပြူတိုင်းဒါတတိကသွားမယ်ဆိုတော့အဲ့ဒီပုဂ္ဂိုလ်မချခင်သူတော်ကောင်းဖြစ်မနေ့ကနေ့ဒီနေ့ရှင်ကြီးဒါနအရာသားရဲ့လားသီလအရာသားရဲ့လားဘာဝနာအရာသားရဲ့လားအာပြီးခဲ့တဲ့လနဲ့ဒီလပြီးခဲ့တဲ့နှစ်ကနေ့ဒီနေ့အသက်ရွယ်ကြီးလာရင်ပိုတော့ပြေလို့ကောင်းသေးတယ်ဘာကြောင့်ဆိုတော့အချိန်ကြီးကုန်ခဲ့လာတယ်မြကိုတိခဲ့တဲ့အတိလေးတွေစင်ကြယ်ရဲ့လားမစင်ကြယ်ရင်လေးလားဘုန်းကြီးတို့တို့တွေဟာအသက်အရာသာမတည်သေးတာခန္ဓာကိုယ်မှာမျက်စိကလည်းအသက်ရှိတယ်တချို့လူရတာအသက်ရှိနေတာမျက်စိမကောင်းတော့ဘူးနားလည်းအသက်ရှိတယ်တချို့ပုဂ္ဂိုလ်တွေအသက်ကာရာရှိနေတာနားမကောင်းတော့ဘူးဒါကြောင့်မလို့မျက်စိကောင်းတော့နားကောင်းတော့မှကိုယ့်ကိုယ်ကိုဘယ်လိုပြောမလဲပြိုင်ပွဲကုသိုလ်ပြိုင်ပွဲအကုသိုလ်ပြိုင်ပွဲရှိတဲ့အခါမှာဘာပြိုင်ပွဲလဲကုသိုလ်ပြိုင်ပွဲဘာပြိုင်ပွဲတော့အေးကိုယ့်ကိုယ်ကိုကုသိုလ်ပြိုင်ပွဲတာနေတိုင်းနေတိုင်းအချိန်တိုင်းအချိန်တိုင်းဆင်နွှဲနိုင်မယ်ဆိုရင်ဘုန်းကြီးတို့အားလုံးလည်းပဲသူတော်ကောင်းစည်ရင်ဝယ်မှာသိချပါပဲ။ဒါကြောင့်မလို့ဒီနေ့တက္ကဥတာညံဓမ္မတော်စိန်မြတ်တင်တို့ရဲ့ဒီကောင်းမှုကုသိုလ်ပွဲဟာဘုန်းကြီးတို့အနုမောနာပြုတဲ့လိုရင်းလေးကတော့ဗာလဲဆိုရင်ကိုကိုကိုတတိဝရိယကြီးကြီးနဲ့စောင့်ကြည့်ပြီးတော့အကုသိုလ်နဲ့ပြီးတော့ကုသိုလ်များအောင်မတရားတွေရှားပြီးတော့တရားတွေများအောင်နေတိုင်းနေတိုင်းအချိန်တိုင်းအချိန်တိုင်းဘာပြိုင်ပွဲလုပ်မလဲကုသိုလ်ပြိုင်ပွဲလုပ်ရမယ်ကုသိုလ်ပြိုင်ပွဲသည်အခုကြည့်သီရိမာပြိတ္တာမနဲ့ဩဒရာဥပါတိကာမနှစ်ယောက်အခုနောက်တော့ရင်ဆိုင်တွေ့တဲ့ချိန်ဟာပြိုင်ပွဲပဲမှန်ရဲ့လားဟိုဘက်ကဒေါသကြီးနဲ့ဖြည့်စည်းမယ်ဆိုပြီးတော့လာတာလေအဲ့ဒါဥပါတိကာမကဩဒရာဥပါတိကာမသူချငါလဲဝိုင်းချဟေးကောင်မလေးလာစမ်းဒီကောင်မဖြည့်စမ်းအမဲဖြည့်စမ်းဆိုရင်ဝိုင်းဆော်ပါပဲအဘိယလည်းဝိုင်းချမှာပဲတို့အရှင်မလောက်လာဖြာမှာပဲမလုံဘူးမလုံဘူးသူတော်ကောင်းနှလုံးသားဆိုတာအင်မတန်တည်ငြိမ်တယ်အင်မတန်ရင့်ကျက်တယ်တည်ငြိမ်ရင့်ကျက်တဲ့အတွက်ဤချမ်းတယ်မတည်ငြိမ်မရင့်ကျက်ရင်ပူလောင်ရတယ်ကလေးပေါ့စာမွေးကင်းစာလေးနဲ့ကြီးတယ်ပုဂ္ဂိုလ်ကြီးကြည့်ကြည့်ပါလားကလေးပေါ့စာမွေးကင်းစာလေးလေတဲ့နေတဲ့ပြစ်ထားကြည့်ဒုက္ခရောက်ပါမယ်ဘာလို့မခံနိုင်သေးဘူးအော်လူကြီးကြနေတဲ့လေတဲ့သွားတော့ဘာဖြစ်တော့အဲ့ဒါလိုပဲသူတော်ကောင်းဖြစ်လာရင်စိတ်နှလုံးကြီးဟာရင့်ကျက်လာတယ်ရင့်ကျက်လာတာနဲ့အမြတည်ငြိမ်လာတယ်တည်ငြိမ်လာတာနဲ့အမြဗာလဲအေးချမ်းလာတယ်ဒါကြောင့်မလို့ဘုန်းကြီးတို့တရားအရသာဆိုတာဟာကြားယုံလေးနဲ့လည်းအရသာမပေါ်ဘူးဟောဖတ်ယုံလေးနဲ့လည်းအရသာမပေါ်ဘူးကျင့်မှအရသာပေါ်တာမှန်လားဒါကြောင့်မလို့ဘုန်းကြီးတို့တွေအားလုံးအခုတခါကြီးဥတ္တဉာဏ်ဓမ္မတော်စီမြတ်တင်တို့ရဲ့ကောင်းမှုကုသိုလ်အကျိုးပွဲမှာကိုကိုကိုအဆိုးနဲ့အကောင်နှစ်ခုရှိတဲ့အခါမှာအဆိုးကိုတော့စိတ်ထဲတောင်လက်မခံဘူးကွာကာယကံဝစီကံထားလိုက်တော့เนาะမနှောထဲမှာတော့မှအဆိုးအဖြစ်မခံဘူးဆိုရင်ဆိုကြိုးပေးမှာပဲအကောင်ဆိုတော့ကာယကံမြောက်ဝစီကံမြောက်နောက်ဆုံးအကြောင်းအကျိုးမညီရင်တော့မှစိတ်ထဲမှာတော့ကုသိုလ်ရအောင်ငါနေမယ်ဆိုတဲ့စိတ်ထားပြီးတော့ကုသိုလ်ပြိုင်ပွဲပါတော့အမြဲချမ်းသာပါတယ်ကဲအားလုံးပဲလောက်ချီထားကြမယ်တယံဘုဒ္ဓောတံဘောဓိတိဓမ္မေပိဓမ္မသတ္တိယောအဟောနောတတသူရတံအဟောနောဓမ္မစိန်တနံယောစီနောမကဲ့ရောက်လျာအုတ်ဆောင်ပြန်ဝင်အောင်လန်းဆွင့်ဆွင့်လွင့်တလူလူအကျဉ်အောင်တော်မူမြတ်စွာဘုရားသည်ဓမ္မေပိရှိနောက်စဉ်လျက်ဖြစ်တိုင်းပြည့်သည်ဆက်စမနောတရားသဘောတို့ကို၎င်းဒ
Dhamma tadi yobidiyya dan itakhan bidi tadi in aswam bhagato kodakao. Dayan bodo bodhi manan kanwa miyengwe. Kurain sa twin di miyano mubi di piyue. Dhamma bodhi di di taitamya winiyago. Mya ha lepo di siro muge lebi. Dada zinata aumye netan bodhi manwe. Aonan suen suen luente lulu to aono mumia swabia yi. Duda dende yata ma o wada go jaya suen bio taro de miro psia jindi. Duda dende yata ma o wada psia ninya suen bio taro de miro psia jindi. Aho no kudwe kuda kuju bada psia. Kuma kune o wamia pwe ji wadaga. Dhamma saintana dhamma dhata jangju savipshibhyan nihan diya mango pan pan kwe wichyan siwi niya jindi. Dhamma saintana dhamma dhata shinao savipshibhyan nihan diya mango pan pan kwe wichyan siwi niya jindi. Aho no kudhanan duen nyanyang linvi shingha shingha o ayabwe jivadaka. Aho no bhogo tattva dunga dwi piyao alin yao po wan miyao shen piyo o ayato bhavi svataka. Jaya Laja Kono Dhamma Meswi Alam Nuniga Dhamma Bhuzali Sekha Deya Khame Kaya Gang Kuzu Wazi Gang Kuzu Mano Gang Kuzu Mya Shachiya Liyang Lu Wamyang Numo Nadu Kosu Biba Luda Yiga Yipide Udanyan Luda Yiga Majipide Dhozi Mya Deno Midar Zuga Nibido Dhamma Bhuza Sekha Yang Dwe Sende Niya Yubeba. Wamyao Numo Dadu Kosu Biba Yang. Tadu, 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 babaya. Tadana bhagi nipide, uzu mena inga nipido. Dhamma bhuza saka yang dwe, sende niya yubi bhaya. Wamyang Numo Dadu Koso Bibaya Dadu, Dadu, Dadu Bapaya Tadana Bhagin Bide Umyen Luen Tadana Migin Bide Do Wen Ma Udo Male Dama Bhuzan Saka Yan Dwe Sende Niya Yubi Baya Pei Madaka Biwa Bade Bia Wamyao Numo Dadu Koso Bibaya Dadu, Dadu, Dadu Bapaya Dadana Bhagin Bide Ukainzo U Dadana Migin Bide Dodini Niru Male Dama Bhuza Saka Yandwe Asini Niya Yubi Baya Dadu, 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 Bapaya. Dadana Bhagin Bide, U-Aung Aung. Dadana Migin Bide, Donanu Male Dhamma Bhuza Saka Yang Dwe, Asini Niya Yubi Baya. Wamyang Numa Dadu Kome, Dadu, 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 Bapaya. Dadana Bhagin Bide Unisang.
Adana mungkin juga. Tapi di dalam suruh malay, tema bukan sekarang dua. Asin ni ni ayu be bayang. Wamiao nuo dadu kosu bi bayang. Dadu, dadu, dadu apa ya? Tadana bagi bide umi nai. Tadana mungkin bide. Tadi wenu malay tema bukan sekarang dua. Sini ni ayu bi bayang. Wamiang numo dadu kosu bi bayang dadu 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 apa ya? Tadana bangi bide uganyo tadana migi bide to iwinu malay tema bukan sekarang dua asini ni ayu bi bayang. Wamiang numo dadu kosu bi bayam ya, dadu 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 apa ya? Tadana bangi bide, udan saung, tadana migi bide, tomo moru malay, tema bukan sekarang adua, asini ni ayu bi bayam. Kek wamiang numo dadu kosu bi bayang dadu dadu dadu. Tadana bangi bide uwen lain. Tadana migi bide. Toji nyu oji miang malay tema bukan sekarang dua. Asini ni ayu bi bayang. Wamiang numo dadu kosu bi bayang dadu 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 apa ya? Cuaya ulaja guno, tema mesui alu nu niaga, ludan dale amya tema buzangui a. Tadana bagi uangui ga nibido, sini niya yubi bayang, paymana gap yu apa de? Wamiang numo dadu kosu bi bayang dadu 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 apa ya? Cuaya ulaja guno, tema mesui alu nu ne. Tadana bagi bide udanya alu daya gaji udanya. Tadana migi bide tozi mian denoga nibido besi sekaya dua seni niya yubi ba sekala. Busy. Wamiang numo dadu kosu bi bayam ya dadu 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 apa ya? Alu cuaya ulaja guno. Tema mesui alu nu niaga. Suzu bangye. Lurang wia suyen bi. Selidai ne, nadaun jian ne, siapun pi bade sura jang, jinya ini, wamiang numo dadu kosu bi ba kamya, dadu, dadu, dadu apa ya? Ida cakap na,
给一些车树长阿弥陀佛阿龙地的在古老的古都古破壁的土地阿嘎的古老的古都也阿就亚勒古当有的当有的阿勒都名是当那某夫古有的古都是马被当那阿拉古树长的可的树长的卡玛斯卡里西的高木来西亚梅当树来西亚梅阿拉呢高木来西亚梅当树来西亚梅高木来西当树来西亚当树比的高木西比的没当人来路亚没要不树拉当比高木没西人来路亚没要不也记得个高木来西亚的当树来西亚的那一般说了把刀面的没压住，蓝墙里有股飘的样刀样的。大家南北的鼓楼的鼓楚高木的，还有当年的买多少米电路也高木鼓楼，米大树那的瓜，水苗他妈没水的也高木的。南北的坡边没土地压高的，高木他妈刀树有没？南北都阿米亚威的，南北都阿巴罗阿的，阿达里是卡里西巴的，彭尼龙表他达里。马高那所言也得呀没的，马高那所言巴罗阿玛嘞，西都阿玛拉也得呀玛拉，马高那所言也得呀没，高那所言太偏呀没，高那所言巴罗阿玛嘞，大卫，阿弥陀佛嘞说的马高那的偏哪啦，高那的偏哪啦，大卫，马高那所言也得呀没，高那所言太偏呀没。多多嘞，不如人的爸爸的家里，没高哪里算写不来的呗，特别不来的，高哪里家都没写有。阿古都老呢，过来外面玩打赌，哎呀，对面阿古都老人玩打啊，打阿么呗呢？也等下没，没高哪所言，也等下没，高哪所言，特别想下没，说句啥嘛？没高哪所言，也等下没，高哪所言，特别想下没。ada jili edi sekarang ha aje ada jili ti makau nari majadah nenek bogori tu kayu dabe ada jili ti kau nari gu tapsha nenek duri ha kau juri seni dabe taya malu si sen tungje babe kau mu ye tangsu ye miawi dae kelai sojame idame bonya neiba nada bisyo hodu.Ananda Jesu Shin Napa Miwa Miap Shijia Do U Aung She Do Se U E Ma Do Shui Sa Do Yi Gong Jesu Go Akao Miya Song Do Kudu Deyap Shin Be Sa Yue Kunyi Lu Do Jang Lagao Anbwe Shib Shia Buddha Miaswa Tadhanaro Miajigo Visya Dhamma Natha Napsin Thao Ben Chi Mien Puzo Ludo Chang Lagao Dabhido Mia Yashi Thado Visi Osa Bawa Khanda I Anitara Go Toyu Ludo Chang Lagao Sienye Khadde Chonyenya Pshito Neipango Limyanswa Yamao Biyulu Do Chang Laga Dekhathe Shienbiyu Nata Alluro Mingala Achyu Apshipshin Sienye Jinpa Dhamada Benwe Yiman Thadamiya Lūdhan yāyādhā, dhamma dhāna, dhamma bhūsā, kūtū sīrana, nīyā adhīdhī, tāvān adhīdhī, sāngyācāyādhā, vīyā vīsā, kūtū sīrana, dharana gondīlā, sāvdīyādhā, dīlā kūtū sīrana,
Na yu bwa miya yado. Bhavana kudu sirana. Sadi bounsu. Nya kaumu dojo. Sinye kade. Chonye apshido. Neipango. Limyan swa. Yaya valu yi. Ashimpeya. I kaumu dojo. Bhoda miya swa. Dadanaro miya ji. Sibin bian bwa. Tonka bazi da. Ashimpeya. I kaumu dojo. Loka nai. Maduro deya. Maduro miya. Shaba biao kwe yui. Turo gaun deya. Turo gaun miya. Bomiya bazi da. Tonka bazi da. Ashimpeya. I kaumu dojo. Deme deshi. Anau ashe. Bian andere. Yoga miu miu do ma. Kien lo ya yui. Kujian ma jien. Se chan da jien. Adde si jien. Nyan bi nyan do bwa jien. A chan si gao miya ao miin jien. E e chan nyan ni ya jien. Sa si do. Gao nyo chan da. A miu miu do ni. Ye so mi le yin. Didin the mia, deya a man, di beyazi, she din the mia, deza majin, she beyazi, she be lo the mia, say dainja, she be naibiazi, ludan lo the mia, say dainja, ludan naibiazi, draw on deyago, And now is she a machine? A low she died. Josa. I told Nabiazi. Neighbor may have me. But what than they are night? Jen lay yadi she though. E gamu doja. This is Osa. Yerena swing way. Chui and dimbin. Yes, oh, be the yen. Yashi lado. Bisi osa, bawa kanda, a quen a yego, a jiao miu yue, mamo ma jua, ma yu ma ma, ma pshon diwe, yashi lado, bisi osa, bawa kanda, a quen a yego, a day a sao, a cho, a li a luen, A ye a ye, Mashiya, by nine soa, ten day yue, Mimi a dwe yo, Dudaba a dwe ba, Loka a dwe yo, Tadana a dwe ba, Bisoban a dwe yo, Danaya a dwe ba, A quetia ya, A don cha yue, Nitain da do, Amyo bada, dada nago, tain de, sang shao naido, binya shi, duro gong da lin, pshiya balu yi, yi gong mu do jiao, pawa day, tem ye do, tu chun do, nene do, san jie do, jima do, Nyan binya turo ne. Ye so mi leyen. Loki loko dara. Ada binya. Amyo myo togo. Lue lue gugu. Ye ye song so. Jan jan mama. Tu tu chon chon. Da miya. Ao miya ba lo yi. Yi ka mu do jia. Bawadayin. Anna yoga, a miu miu do ma, kien lo yui, jian ma jian, gong a tu ne, ye zong ya ba lu yi, yi ka mu ne da ga wa, ni sin ni da, la sin la da, ni sin ni da, yu ke da miya, gong
ုသိုလ်စေတနာအဖျားဖျားတို့ဤအဖို့ဘာကကိုကွယ်လွန်သွားကြသောမိဘဘိုးဘွားဆွေမျိုးများအားအမြအမြပေးဝီငှပါ၏ကိုဆောင်နှံအိမ်ဆောင်နှံရရွာဆောင်နှံတောတောင်ဆောင်နှံသာသနာဆောင်နှံတရားမင်းယမမင်းအစထား၍လူနတ်မြတ်မာတတဝအနန္တတို့အားအမြအမြဘေးဝီငှပါ၏တတဝအနန္တအမြရာ၍ဝမ်းသာကြသည်ဆင်းရဲဒုက္ခအမျိုးမျိုးတို့မှလွတ်မြောက်ကြသည်ချမ်းသာကြသည်ဖြစ်ကြပါစေသောကဲအလုံးအမြပေးမယ်အလုံးကြာကြာသမျာအမြအကုသိုလ်အမြအမြအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအလုံးကြာကြာသမျာကုသိုလ်အမြအမြအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအလလုံးကြာကြာသမျာကုသိုလ်အမြယူတော်မူကြပါကုန်သောသာဓုသာဓုသာဓုကဲအလုံးသက်ရှိကြမှာချမ်းသာပြီးကင်အောင်မြင်ကြပါစေ။အေးဆိုမနေတော့ဒီကိစ္စအညာတို့နဲ့ဒီမိုက်နဲ့မှတ်တမ်းလေးရဲအောင်နော်ဒါလေးတွေ